ဒီနေ့သာသနာတော်နှစ်2556ခုကောဇာတကြီး1385ခုနေဆန်း3ရက်နေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှတ်2ရပ်ကွက်ဦးအောင်ပွင့်လန်းအိမ်နံပါတ်10မှာနေထိုင်ကြတဲ့ဒကာကြီးဦးမြင့်ဆွေဦးဒကမာကြီးဒေါ်တီရာစုသမီးမအင်ဂျင်ရမုံမနှင်းစီရမုံညာနန်းရှင်ကျောက်စီပကြီးမိသားစုတို့မှဦးစီးကျင်းပါတဲ့ဓမ္မဒါနဓမ္မပူဇာတရားဝဲသဖြင့်မှာဒီကနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ဝဲလွန်သူမိဘများကိုရည်စုပြီးတော့ဒကာကြီးဦးကျော်လိုင်ဒကမာကြီးဒေါ်တန်းညော့ဒကာကြီးဦးမောင်မောင်စန်းဒကမာကြီးဒေါ်ဝင်းကြီးဒဂါကြီးဥအောင်တန်းဒဂမကြီးဒုခင်မြတ်ဒဂါကြီးဥကြည်အေးဒဂမကြီးဒေါ်တင်တင်အေးဥလတ်ကြီးဒဂါကြီးဥမြင့်လွင်ဒဂမကြီးဒေါ်စိုးရင်မောင်နှမတစုတဲ့နောက်ပြီးတော့ဒဂါကြီးဥပတ်ကြီးဒဂမကြီးဒေါ်မြတ်ရင်မိသားစုနောက်ပြီးတော့အမခွန်နေဘဟုလမ်းမှာနေထိုင်ကြတဲ့ဒဂမကြီးဒေါ်သန်းအာရည်စုပြီးတော့ဒဂါကြီးဥစိန်လိုင်မိသားစုဥရှင်တို့နေ့စဉ်အာဟာရအလှူရှင်များဖြစ်ကြတဲ့ဒုံမိတ်ဆွေ ကွမ်းရာမိသားစုနဲ့မခင်ကြီးမအီရှန်နဲ့မိတ်ဆွေတစုတငယ်ချင်းတစုပေါ့လေနေ့စဉ်အာဟာရလူတန်းကြတဲ့ကုသိုလ်ရှင်တွေမှာအဘိဓမ္မာရှင်တို့ကွယ်လွန်သူဖခင်ကြီးဦးတောင်းတင်မိခင်ကြီးတောင်ညွန့်တင်ညီမနှင်းကြီးအောင်ကင်မုံဖြစ်သူဦးမြင့်ကြီးတို့အားရည်စုပြီးတော့ဘုရင်တို့ကြောင်းဆောက်လို့ရန်ရည်ရွယ်ပြီးလှူဒန်းထားကြတဲ့ဒကမာကြီးဒေါ်မာမာချူအမှတ်29ဦးအောင်ပွင့်လန်းနဲ့နောက်ပြီးတော့ဦးရှင်တို့ဒကာကြီးဦးမြင့်ဆွေဦးဒကမာကြီးဒေါ်တီရာစုသမီးမအင်ချင်းရမုံမနှင်းတိရမုံမိသားစုတဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညဘေးသာပေါင်းသူတော်ကောင်းတို့ဘာဝနာတရားနဲ့ပတ်သက်ပြီးတော့နာယူကြည်ညိုကြရမယ်နေ့ပေါ့နော်ဒါနတရားသီလတရားဘာဝနာတရားဘာဝနာတရားဆိုတာနဲ့အညီဒီကနေ့ညတရားကတော့ဘေးသာပေါင်းသူတော်ကောင်းတို့စိတ်ထဲမှာအလေးအနက်ထားပြီးတော့နာယူကြည်ညိုကြစေခြင်း ਨੇ ဒီကနေ့ညဦးရှင်တို့ဘာဝနာတရားနဲ့ပတ်သက်ပြီးတော့တရားအထုတ်ပြီးတော့ရင့်ကျက်နေကြတဲ့ပုဂ္ဂိုလ်တွေအတွက်ရည်ရွယ်ပြီးတော့မဟောပါဘူးဦးရှင်တို့မှလည်းဘာဝနာတရားနဲ့ပတ်သက်ပြီးတော့အတွေ့အကြုံကသိပြီးတော့ကြီးကြီးမားမားမရှိပါဘူးအဲ့ဒီတော့လူငယ်တွေအတွက်ဘဝမှာငြိမ်းငြိမ်းချမ်းချမ်းနေတဲ့ဖို့နှလုံးစေဝံအေးချမ်းပြီးတော့ဘာဝနာတရားရဲ့အကျိုးကျေးဇူးတွေကိုခံစားမိဖို့ဘဝမှာစိတ်ကောင်းနှလုံးကောင်းများမွေးမြူတဲ့နေ့အကောင်းဆုံးနေ့ဖြစ်တဲ့ဒီဘာဝနာတရားနဲ့မိမိတို့ရဲ့ဘဝမကင်းကွာစေဖို့လူဖြစ်ကိုရတဲ့အခိုက်ဘာဝနာတရားကိုစစ်မှန်စွာညွှန်ကြားပေးတဲ့သာသနာမြတ်ကြီးနဲ့တွေ့နေတဲ့အခိုက်မှာဒီဘာဝနာတရားကိုကိုယ်နဲ့အလံဝေးတယ်လို့စိတ်ထဲမှာမတွေးမိသေးဘူးမိမိတို့ရဲ့ဘဝထဲမှာဘာဝနာတရားကိုလက်တွေ့ချပြီးတော့ကျင့်သုံးစေဖို့အထူးသဖြင့်တော့လူငယ်ပိုင်းလူလတ်ပိုင်းဘာဝနာတရားနဲ့ကင်းကွာမှာစိုးလို့ဘာဝနာတရားဆိုတာတို့ထင်တယ်လို့ကြီးမခက်ပါဘူးဒါပေမဲ့တို့ထင်တယ်လို့ကြီးလည်းမလွယ်ဘူးဆိုတာဘာဝနာတရားနဲ့ပတ်သက်ပြီးတော့ဒီကနေ့ညဦးရှင်တို့3မျိုးလောက်ပြောခြင်းပါလေအဲ့ဒါဘာလဲဆိုတော့ဘာဝနာတရားကိုဘာကြောင့်အထုတ်ကြရသလဲဘာကြောင့်ကမ္မထံတရားထိုင်ကြရတာလဲဘာကြောင့်တရားအထုတ်ရတာလဲတရားဘာကြောင့်အထုတ်ရတာလဲပေါ့နောက်ပြီးတော့တရားအထုတ်တဲ့အခါမှာကမ္မထံတရားကိုဘယ်လိုအထုတ်မလဲအထုတ်တဲ့နည်းပေါ့ဘယ်လိုအထုတ်ကြမလဲနောက်ပြီးတော့အားထုတ်တဲ့အခါမှာဘာအကျိုးကျေးဇူးရှိမှလဲဒီအချက်၃ချက်ကိုအဓိကထားပြီးတော့ဦးဇင်းတို့ပြောပါပါဟ
ဟုတ်ရလားတရားကိုဘာကြောင့်အထုတ်ရတာလဲတရားကိုဘယ်လိုအထုတ်မလဲတရားအထုတ်တော့ဘာအကျိုးရှိမှာလဲတဲ့သုံးချက်ဟုတ်ရလားဒါအရေးကြီးတယ်နော်ဒီကိစ္စမိုင်းများနော်တရားကိုဘာကြောင့်အထုတ်ရတာလဲတဲ့အခြေခံကြကြပြောချင်ပါလေတရားကိုဘယ်လိုအထုတ်မလဲတဲ့တရားအထုတ်တဲ့နေ့တွေကိုတတ်နိုင်တယ်မြတ်ဦးဇင်းတို့အခြေခံကြတာလေးတွေကိုပြောချင်ပါလေတရားအထုတ်ရင်ဘာအကျိုးရှိမှာလဲတဲ့ဘယ်နှချက်လဲ၃ချက်အဲ့ဒါကိုဦးဇင်းတို့ဒီကနေ့ဘာဝနာတရားတော်ဆိုပြီးတော့နာယူကျင့်ကြိုကြရအောင်နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိစေအားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့တပည့်ညုဒဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတ်တေမြတ်တို့ရှိခိုးပူဇော်ကြအောင်စုအလုံးလက်ဥချီမူပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟတမံသာနရမရလောကကရုံဝန္တိတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာရောဖြင့်အိမြသောစိတ်နှလုံးလေးရှိတော်မူဝါဝိထသောပညာပိဇောတဝိဟတမောဟတမံအရဟတမေတိဟုသောအယဝလင်ဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူပြီးထသောသာနရမရလောကကရုံလူနှင့်ပြမသတ္တဝါအနန္တတို့၏ကြောက်ထီတန်တို့အလေးကလေးပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီးထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယာနေပေတတရိစံလာယရှိငါတံသောဂတိရောမာလီအထူးသဖြင့်ကင့်လွတ်တော်မူပြီးထသောဒုက္ကတံတတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမျက်ရှိတော်မူပါပြီးထသောဗௌရံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာဗရမြားကဲ့သို့ပြန်သားထင်းနေသည့်မြန်ပေတဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုစုပိညာပရမတ်မမူယုံနံတစ်ဖြာဖြစ်ကြပါသောဘုရားတိတော်တို့သည်ဘုနေဝနာမှာကာယဝစီမနောခြေရသုံးဤဒွါရပနာမဖြင့်ဒုက္ခယုจุလက်ဆုံမောဃရှိခိုးဥညုပ္ပါဤမြတ်စွာဘုရားภาวนาเตียะเนี่ยปัตตะปิรอัจฉะ3แจฉีคันปิรดิกะนี้ญาณอายุจิญโญจายะอภาวนาเตียะကိုဘာကြောင့်အထောက်ကြရတာလဲတဲ့နံပါတ်1ပထမပိုင်းနေနဲ့ပြောကြရအောင်ဘာကြောင့်တရားအထောက်ကြရတာလဲလို့မေးလို့ရှိရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းစေဖို့အတွက်တရားအထောက်ကြရပါတယ်လို့အတူချုပ်အဲ့လိုဖြေရလိမ့်မယ်ဒီနေရာမှာဦးဇင်းတို့ကျေတော်ရှင်မဟာစီစောဘုရားကြီးရေးသားတော်မူခဲ့တဲ့ကမ္မထံတရားအထုတ်ရခြင်းအကြောင်းဆိုတဲ့စာအုပ်သေးသေးလေးရှိတယ်အဲ့ဒီစာအုပ်လေးကိုပြီးရင်လေ့လာကြည့်ပါလို့ဒီစကားတွေကိုမပြောသေးခင်မှာကြိုတင်ပြီးတော့ဦးဇင်းတို့ပြောပါမယ်ကမ္မထံတရားဘာကြောင့်အထုတ်ရတယ်လဲဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားအထောက်ရလေတဲ့အဲ့ဒါကိုနည်းနည်းလေးအကျယ်ချပြီးတော့ပြောရမယ်ဆိုလို့ရှိရင်ဘဝဆိုတာတကယ်စင်စစ်ဒုက္ခမျှတာပဲတဲ့ဘဝဆိုတာဆင်းရဲပါတဲ့ဘာဆင်းရဲတွေရှိတာတော့ဆိုရင်ဘယ်သူမှမငင်းနိုင်တဲ့ဘလို့မှဥစဉ်တို့ငင်းချက်ထုတ်လို့မရတဲ့ဆင်းရဲဒုက္ခတွေရှိတယ်အဲ့ဒါပါလဲဆိုတော့တဖြည်းဖြည်းနဲ့ဒီခန္ဓာကိုယ်ကြီးဟာအိုမဲလာတယ်ဆွေးလာတယ်ဟောင်းလာတယ်ဘဝရဲ့မကောင်းတဲ့အချက်အဆိုးမြင်တဲ့မျက်လုံးနဲ့ကြည့်တာမဟုတ်ဘူးအမှန်မြင်တဲ့မျက်လုံးနဲ့ကြည့်တာဒါဘယ်သူငင်းနိုင်မလဲအဲ့ဒါလို့အိုဟောင်းလာတဲ့သဘောဆွေးလာတဲ့သဘောကိုကောင်းတယ်လို့ပြောမလားမကောင်းဘူးလို့ပြောမလား
မကောင်းဘူးလို့ပြောရမယ်ပြီးရင်အသုံးများလာတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ကြီးဟာချွေရင်းချက်များလာတဲ့စက်တလုံးလိုအသုံးများလာတဲ့အတွက်ကြောင့်ချွေရင်းချက်များလာတဲ့စက်တလုံးလိုဒီခန္ဓာကိုယ်ချွေရင်းချက်တွေတိတ်များလာတဲ့အခါမှာနာကျင်ကြိုက်ခဲလာတာဒီမခံမရနိုင်အောင်ဆင်းရဲဒုက္ခတွေတွေ့လာတယ်ဆိုတော့နာကျင်ဒုက္ခမရှိဘူးလားရှိတယ်အဲ့ဒါလိုနဲ့ပဲနောက်ဆုံးမိမိမြတ်လို့ရတဲ့ချစ်ရခင်ရတဲ့ပုံကိုယ်တွေမိမိမြတ်လို့ရတဲ့ပစ္စည်းဥစ္စာတွေနောက်ဆုံးမိမိခန္ဓာကိုယ်ကြီးအပါအဝင်အားလုံးကိုစွန့်ပြစ်ပြီးတော့မသေးခြင်းပဲနဲ့မချိမဆက်သေးကြရတာပဲမဟုတ်လားဒီအဲ့ဒီအချက်ကိုစဉ်းစားကြည့်ရုံမျှနဲ့ဘဝဆိုတာဆင်းရဲဒုက္ခပါဆိုတာသိနိုင်တယ်ဘဝရဲ့ဆင်းရဲဒုက္ခဖြစ်ပုံကိုနားမလည်ကြတဲ့အတွက်ကြောင့်တရားဓမ္မတို့ဦးဇင်းတို့တွေဟာကြံဖန်ပြီးတော့ပြောနေကြတာတော့ရှိတာပေါ့ဟုတ်ရဲ့လားဒါပေမဲ့တကယ်တမ်းစဉ်းစားကြည့်လို့ရှိရင်မိမိမချင်မနစ်သက်တဲ့ပုံကိုယ်တွေနဲ့အတူတူနေရလို့ဖြစ်ရတဲ့ဆင်းရဲတွေမိမိချစ်ခင်နှစ်သက်တဲ့ပုံကိုယ်တွေနဲ့အတူတူမနေရလို့ဖြစ်ရတဲ့ဆင်းရဲတွေမိမိစိတ်ထဲမှာဖြစ်ကျင်တာတွေမဖြစ်ရလို့ဆင်းရဲရတဲ့ဒုက္ခတွေဒါတွေဘောမရှိဘူးလားရှိတယ်အဲ့ဒါလို့မသေးခင်မှာလည်းပဲဒုက္ခအမျိုးမျိုးကြုံပြီးတော့ပူချင်းနာချင်းသေချင်းတရားတွေနဲ့ရောပြောနေတဲ့အတွက်ကြောင့်ဘဝခန္ဓာဆိုတာတကယ်ဆင်းရဲဒုက္ခပါတဲ့အဲ့ဒီဒုက္ခတွေဟာဘာကြောင့်ရတယ်လဲဆိုလို့ရှိရင်အရှင်းလင်းဆုံးအလွယ်ကူဆုံးအတူဆုံးပြောရရင်ဘဝဆိုတာရလို့ဒုက္ခတွေရတာပါဣတေဘာရလို့ဘာရတယ်ဘဝဆိုတာရလို့ဒုက္ခတွေရတာအဲ့ဒီဘဝဟာဘာကြောင့်ရသလဲဆိုရင်ဘဝရဲ့အမှန်တရားဘဝရဲ့ဆင်းရဲဒုက္ခဖြစ်ပုံကိုမသိနားမလည်တဲ့အတွက်ကြောင့်ဘဝရဲ့ပုံမှာလိုချင်တဲ့မမောတယ်တက်မဲ့တယ်ဆိုတဲ့တဏှာလောဘကြောင့်ဒီဘဝတွေဟာရတာအဲ့ဒီဘဝရဲ့ပုံမှာအမှန်မမြင်တဲ့အဝိဇ္ဇာကိုအခြေခံပြီးတော့တက်မဲ့မောတယ်ဆိုတဲ့တဏှာလောဘရှိနေသေးသမျှဘဝတွေကတော့တဘဝပြီးတဘဝရနေအောင်မှာပဲရခြင်းသည်ဖြစ်စီမရခြင်းသည်ဖြစ်စီရနေအောင်မှာပဲအဲ့လိုရတဲ့အခါမှာကိုယ်စိတ်တိုင်းကြဘဝမျိုးတွေကိုရမှာတော့မဟုတ်ဘူးကိုပြုတ်ထားတဲ့အလုံးနဲ့တန်တဲ့ဘဝတွေကိုပဲရမယ်အဲ့ဒါလို့ရပြီးတော့မြင့်မြတ်သောဘဝပင်ဖြစ်စီယုံညံ့သောဘဝပင်ဖြစ်စီဘယ်ဘဝပဲဖြစ်ဖြစ်တည်ခြင်းတရားဖြင့်အဆုံးသတ်ပြီးတော့ပြီးသွားပြန်တာပဲအဲ့ဒါလို့ဒီနဲ့ဘဝရဲ့ပုံမှာမက်မောတဲ့တဏှာလောဘမကုန်ခန်းသေးသမျှကောင်းတယ်လို့ပဲပြောပြောရှိုးတယ်လို့ပဲပြောပြောဒါကအပေါ်ယံအပြောပေါ့လေအရိယာသစ္စာဉာဏ်မြင်မဲ့ဉာဏ်မြင်တဲ့ကြည့်မယ်ဆိုလို့ရှိရင်ဒုက္ခသစ္စာသာဖြစ်တဲ့ဒီဘဝတွေဟာရနေအောင်မှာပဲတဘဝပြီးတဘဝရနေအောင်မှာပဲအဲ့ဒီဘဝဆိုတဲ့ဒုက္ခကလွတ်မြောက်ဖို့အတွက်ဒီကမ္မထံတရားကိုကြိုးစားအထောက်ကြရတာတဲ့ဒါကတော့အမြင့်ဆုံးရည်ရွယ်ချက်ပေါ့လေကမ္မထံတရားကိုကြိုးစားအထောက်လို့ယောဂပျောက်ခင်းတာတွေရှိတယ်စိတ်ချမ်းသာမှုတွေဖြစ်တာရှိတယ်စိတ်ဆင်းရဲစရာတွေကျုံလာတဲ့အခါမှာစိတ်ထဲမှာတက်တောင့်တက်တာနေနိုင်တဲ့စွမ်းရည်တက်တည်တွေလည်းရှိတယ်လောကဓာတ်တရားတွေကိုပြုံးပြုံးလေးရင်ဆိုင်နေတဲ့အနေအထားတွေလည်းရှိတယ်အဲ့ဒါလို့အကျိုးတရားတွေကိုမျှော်ကိုပြီးတော့ကမ္မထတရားကိုအထောက်ကြတာလည်းရှိတယ်ဒါကလည်းပဲဟိုတထောင်တောင်ပေးနိုင်တယ်ဆိုမှတော့တစ်ချက်တို့တစ်ဆယ်တို့ဆိုတာမပေးနိုင်ဘူးလို့ပြောနိုင်မလားအယောနိုင်မှုအဲ့ဒီအကျိုးတွေကတော့တေချာပေါက်ရနိုင်တာပေါ့နော်ဒါပေမဲ့တကယ်ရည်ရွယ်ချက်ထားပြီးတော့လုပ်ရမှာကဥချင်းနာချင်းတေချင်းကလွတ်ကင်းတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့အတွက်ကမ္မထံတရားကိုကြိုးစားအထောက်ကြရမှာအဲ့တော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကမ္မထံတရားအထောက်ရမယ်လို့အတူချုပ်တာဥချင်းတို့ပြောခဲ့တယ်နော်ဒီနေရာမှာတရားဓမ္မတို့ဥချင်းတို့ဘဝရဲ့အပေါ်မှာဒုက္ခဆိုတဲ့အမြင်ကိုမြင်ထားတဲ့ပုဂ္ဂိုလ်ဒီကမ္မထံတရားအထုတ်တဲ့နေရာမှာပို့ပြီးတော့လင်းနေတယ်။ဘာလို့ဆိုတော့ तू ကဒီဒုက္ခကလွတ်မြောက်ဖို့ तू ကယုံနာကိုကိုကဘဝရဲ့အပေါ်မှာဒုက္ခလို့မမြင်မဲနဲ့တာမန်စိတ်နဲ့ကမ္မထံတရားအထုတ်မယ်ဆိုလို့ရှိရင်ဒါကသိပ်ပြီးတော့လင်းနေတဲ့အတိတ်ပဲမရှိဘူး။ဒီနေရာမှာမာစီစတော်ဘုရားကြီးပြောထားတဲ့ဥပမာလေးတစ်ခုကတော်တော်ကောင်းတယ်။ဆရာတော်ကြီးကဗာပေးထားလဲဆိုတော့ဥပမာကအင်မတန်ဆင်းရဲနွမ်းပါတဲ့အင်မတန်ခေါင်နဲ့အစာရည်သာနဲ့အင်မတန်ရှားပါတဲ့
အင်မတန်ကိုချွတ်ချုံကြတဲ့အရက်ဒေတာမှာတချို့လူဖြစ်ကြတာရှိတယ်ဟုတ်လားဒါမဲ့အဲ့ဒီအရက်ဒေတာမှာလူဖြစ်တဲ့လူတွေဟာသူတို့ရက်ဒေတာမှာပဲသူတို့ပြောနေတာပဲဘာလို့သူတို့အဲ့ဒီအရက်ဒေတာဒီလောက်ဆင်းရဲတဲ့ရေမရှိဘာမရှိတော်တော်ကိုဆင်းရဲတဲ့အသက်ဝေးဝမ်းမှုခေါင်းပါတဲ့နေရာမှာဘာကြောင့်သူတို့နေနေနိုင်တယ်လဲနံပါတ်1အချက်ကသူတို့အရက်ဒေတာရဲ့အပြစ်ရှင်ရဲ့ချင်းအကြောင်းတရားကိုပြည့်ပြည့်စုံစုံမသိခြင်းကအကြောင်းတစ်ချက်နောက်တစ်ချက်ကသူတို့အယက်ဒေတာတဲ့အင်မတန်သာယာဝါပြောတဲ့ချမ်းသာတဲ့အယက်ဒေတာကိုအဲ့ဒီအယက်ဒေတာရဲ့အကြောင်းကိုလည်းပဲမသိတာကတစ်ချက်အကြောင်းတစ်ချက်ရှိတယ်နော်ကိုယ်နေရာရဲ့မကောင်းတာကိုမသိတာကတစ်ချက်ဒုနေရာထက်ကောင်းတဲ့နေရာတွေအများကြီးရှိတယ်လို့အဲ့ဒီကောင်းတဲ့နေရာတွေရဲ့အကြောင်းကိုမသိတာကလည်းတစ်ချက်တည်းအဲ့ဒီအချက်ကြောင့်သူတို့ဒီသူတို့ရဲ့ဆင်းရဲတဲ့အရက်တွေတာကနေမခွာနိုင်ကြပါအဲ့ဒါလိုပဲတရားသမားတို့ဦးဇင်းတို့ပုထုဇဉ်တွေဟာလည်းပဲနိဗ္ဗာန်ချမ်းသာကိုဘာကြောင့်မျက်မှောက်မပြုရတာလဲဒီဒုက္ခဒီဘဝတွေကိုဘာကြောင့်စွန့်မသွားနိုင်နေတာလဲဆိုလို့ရှိရင်ကိုယ့်အရက်တွေတာရဲ့အပြစ်အနာစာကိုမမြင်တဲ့အင်မတန်ဆင်းရဲတဲ့လူတယောက်လို့ဘဝခန္ဓာရဲ့ဒုက္ခတွေကိုမမြင်တာကလည်းတစ်ချက်ပေါ့နောက်ပြီးတော့ဘဝခန္ဓာဒုက္ခသစ္စာထက်အင်မတန်မုံမြတ်တဲ့ညောဒသစ္စာနိဗ္ဗာန်ချမ်းသာကိုမမြင်တာကလည်းတစ်ချက်တည်းပိသတို့သဘောပေါက်မယ်ထင်ပါတယ်နော်အေးအဲ့ဒီအချက်တွေကြောင့်ဒကာသမားတို့ဦးညင်းတို့တွေဟာဒီဘဝတန်တရားကလွတ်မြောက်ကြောင်းကမ္မထံတရားတွေကိုအားထုတ်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ရအတွက်အလုံးမလုံးကြတာပဲဟုတ်ရလားဒါကြောင့်ဒီနေရာရဲ့မကောင်းပုံကိုလည်းသိရမယ်ဟိုနေရာရဲ့ကောင်းပုံကိုလည်းသိရမယ်နှစ်ချက်မရှိဘူးလားရှိတယ်နော်ဒါကြောင့်ကမ္မထံတရားအထုတ်တယ်ဆိုတာအဓိကရည်ရချက်ကအင်မတန်ဆင်းရဲတဲ့ဒီဘဝဒီခန္ဓာဒီတန်တရားကလွတ်မြောက်ပြီးတော့ဒီလိုဘဝခန္ဓာဒုက္ခမျိုးမရှိတဲ့ချုပ်ငင်းရာဒုက္ခချုပ်ရာနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ကမ္မထံတရားကိုအထုတ်ရတာဒါတဲ့ဦးဇင်းတို့လူငယ်တွေနားလည်အောင်ပြောရရင်တော့ဒုက္ခမှန်သမျှသည်အစင်မပြေမှုမှန်သမျှသည်ဆင်းရဲမှုမှန်သမျှသည်လောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေကြောင့်ဖြစ်တယ်ဆိုတာတော့တော့တချို့လူငယ်တွေလည်းသဘောပေါက်ပြီးသားဖြစ်မယ်ထင်တယ်။လောဘတွေသိကြီးလာတယ်မောတယ်စိတ်ထဲမှာအလိုဆန္ဒတွေလွှမ်းမိုးနေလို့ရှိရင်လိုရကံရလို့မောတာကိုမဆိုသေးဘူးဟုတ်ရဲ့လားအလိုဆန္ဒတွေနဲ့ဆောင်းလောင်မှုတ်သိမ့်နေရင်ကိုပဲဆင်းရဲရတယ်။ဒေါသဖြစ်တယ်ဆိုတာကတော့အင်မတန်ကိုဆင်းရဲတယ်ဆိုတာထင်ရှားတယ်။ဟုတ်လားစိတ်ထဲမှာအင်မတန်ပူလောင်ရတယ်ဒေါသသိကြီးလာရင်ငိုရတဲ့အဆင့်ကိုမရောက်ဘူးလားရှိတယ်။ရောက်တယ်အဲ့လိုပဲတွေးပြီးမိုက်မဲမှုမောဟဒီလောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေဟာအမျိုးမျိုးသောဒုက္ခတွေကိုဖြစ်စေတယ်။နောက်ဆုံးအပျော်မားတွေအပြူမားတွေဖြစ်စေပြီးတော့အဲ့ဒီဆိုးဝါးတဲ့ကံတွေကြောင့်အပေလေးပါးကိုမပို့နိုင်ဘူးလားပို့နိုင်တယ်။အဲ့တော့ဒုက္ခမှန်တယ်မြတ်ဒီလောဘဒေါသမောဟကိလေသာတရားကြောင့်ဖြစ်တယ်။ဒီကမ္မထံတရားကိုအထုတ်ခြင်းအဖြစ်လောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေအ ਨੇ ဆုံးတော့နည်းသွားနိုင်တယ်ဒုက္ခဖြစ်ခြင်းရဲ့အကြောင်းနည်းသွားတယ်ဆိုရင်ဒုက္ခတွေကနည်းမသွားပြီဘူးလားနည်းသွားပြီနောက်ဆုံးတကယ်ပေါက်မြောက်အောင်မြင်တယ်ဆိုရင်အဲ့ဒီကိလေသာတရားတွေချုပ်သွားတဲ့အဆင့်ကိုမရောက်ပြီဘူးလားဒါကတော့သူ့အပိုင်းလေးနဲ့သူ့ပိုင်းပိုင်းပြီးတော့ချုပ်မှာပေါ့ဟုတ်လားအဲ့လိုဒုက္ခဖြစ်ခြင်းရဲ့အကြောင်းဖြစ်တဲ့ကိလေသာတရားတွေချုပ်ပြီဆိုရင်တော့မိမိတို့ဆက်ဆုပ်တဲ့မလိုချင်တဲ့ဒုက္ခတွေကသူ့အပိုင်းနဲ့သူချုပ်မသွားပြီဘူးလားအေးကိလေသာနည်းရင်နည်းသလောက်ဒုက္ခနည်းမှာပဲကိလေသာများရင်များသလောက်ဒုက္ခများမှာပဲဟောဒီကမ္မထံတရားကိုအထုတ်ရခြင်းသည်လောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေကိုနည်းရာကနေနောက်ဆုံးချုပ်ပြောက်သွားစေနိုင်တဲ့အစွမ်းရှိတယ်။ဒါကြောင့်ကိလေသာနည်းအောင်ကိလေသာချုပ်အောင်ကမ္မထံတရားကိုအထုတ်ရတာပါလို့ပြောရင်ပိုမရှင်းဘူးလား။ရှင်းတယ်။ဟုတ်ရဲ့လား။ဒါကြောင့်ကမ္မထံတရားဘာကြောင့်အထုတ်ရသလဲလို့မေးရင်လွယ်လွယ်လေးပြောတတ်ပါစေ။ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့ကိလေသာတရားတွေချုပ်ငိမ့်ဖို့အတွက်ကမ္မထံတရားကိုအထုတ်ရတာပါလို့ဟုတ်ရဲ့လားကိလေသာချုပ်မှဒုက္ခချုပ်မှကိလေသာချုပ်တဲ့အဆင့်ကိုမရောက်သေးတောင်မှကိလေသာကိုနည်းအောင်လျှော့နိုင်ရင်ဒုက္ခဟာလျော့မသွားပြီဘူးလားလျော့သွားနိုင်နေအဲ့ဒီအချက်ပြီးရင်ဦးဇင်းတို့ရှင်းသွားမယ်နော်ကမ္မထံတရားအထုတ်လို့လောဘဒေါသနည်းနိုင်နေဆိုတာကိုပိသက်ပေါင်းသူတော်ကောင်းတို့ဘလို့မှလက်မခံလို့မရအောင်ကိုဟိုရှင်းလင်းတဲ့အချက်တွေရှိတယ်ဟုတ်ရဲ့လားခုကတော့ဦးဇင်းတို့ကသူ့ဘိုင်းလေးနဲ့သူပြောနေတာဟုတ်ရလားဒါကြောင့်နံပါတ်1ကမ္မထံတရားဘာကြောင့်အာထုရသလဲလို့မေးရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းစေဖို့ထွတ်ထက်လွယ်လွယ်ပြောရရင်တော့
Do carry, pitching, a jong de abside, Gilida deari, nebido, tomatisin, babio bido, do carry, nebido, tomatisin, do carry, chodo zibo, so let you a jepsin, Gamatan diago, ato yavare, elunale yabe, Tachiga and Jado, a jong me. Hoyala, e dagamatan dia ato yaji, a jong. Now we don't know. Gamatan diago, belu ato jamale. No ato de ni. ถ้าลุงเอรีด้วยไปอุจินโนดีกาชีวะปิรอบ่มาบ่ฮู้ล่ะอะแล้วดีบ้ายโหดเนเนลีอายุ30ปีแล้วหน้าถอมมาဖြစ်แม่เนาะกรรมฐานเตียไปดูอัธุจักตะลีเด้อุจินโนภาวนาเตียโซดาอาจารย์เมียนเพิ่นเนี่ยမျိုးရှိတယ်ตมถะภาวนาวิปัตตนาภาวนาပြောကြည့်သားမှာဗျตมถะภาวนาရဲ့วิปัตตนาภาวนาရဲ့တဲ့ตมถะภาวนาကိုအရင်ရှင်းပြမယ် သမထဘာဝနာဆိုတာကဥစဉ်တို့ကမ္မထန်40တောင်ရှိတယ်။စံကျင်ဘက်နိဝရဏတရားတွေကိုငြိမ်းပြီးတော့စိတ်ရဲ့တည်ငြိမ်မှုကိုရရစေတဲ့အလုပ်ပေါ့။သမထဘာဝနာဆိုတာ။အဲ့ဒါကမ္မထန်တရား40ဆိုတာလည်းပဲပိဋကပေါင်းသုတ္တဘောင်တို့ကြားဖို့ရမယ်ထင်ပါတယ်။အကျမ်းရင်းလေးတော့ပြောမယ်။ဟုတ်ရဲ့လား။အဲ့ဒါဘာတွေတုံးဆိုတော့ကတိုင်း10ပါး။ပြီးတော့ဥစဉ်တို့အတုပဘာဝနာ10ပါး။အနုဒတိ10ပါး။ ဇမဝိဟာရတရား၄ပါးအရုပ္ပတရား၄ပါးစတုဓာတုဝဝဋ္ဌံက၃ပါးအာဟာရပတိကူလသင်္ညာက၃ပါးကဲဒီလိုပြောတော်တော့လူငယ်တွေကနားလည်မှာမဟုတ်ဟုတ်လားနော်ဒါမှမဟုတ်အရေးတွေ့လေးတော့ဥစဉ်တို့ပြောမယ်ဟုတ်လားအေးအဲ့ဒါကမ္မထန်တရား၄၀ပဲမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဇမဝိဟာရတရားလဲကမ္မထန်တရား၄၀တဲ့မှာမပါဘူးလားပါတယ်အာနာပါနာဆိုတာအဲ့ဒါအနုဒတိ၁၀ပါးတဲ့ပါလားပေါ့ဗု
long gong ni go chi bi do kam tham paw mya de ni bo di ni ya ma u jin lo ne ne le pyo chin na ga di tam tham bhavana di kam tham ni go chou sa a thu lo be lu phit paw la nai na le so da le bahu thuda pyo pya me lu nge de go tchu ma da go san chi chin de lu di de ma ba u lo pyo nai mu no e so ja ma so ka tai se ba de ma prathama pathuwi ka tai ka ti na so de pali saka go ka tai lo ba la pyan na ba ho ya la pathuwi ka tai di pagari mye ji go be phit si ပြုပြင်ထားတဲ့မြေခွက်ကလေးပေါ့ဝိုင်းဝိုင်းကလေးအဲ့ဒါမြေကြီးတွေတုတ်ထားအာဟုတ်လားအဲ့ဒီမြေခွက်ကလေးကိုစအားထုတ်လို့ရှိရင်ဘယ်လိုအားထုတ်ရမလဲဆိုတော့ဒါကိုမျက်စိကိုဖွင့်ပြီးတော့သူ့ကိုပဲစိုက်ကြည့်နေရမယ်စိတ်ထဲကလည်းဒါပထဝီပထဝီမြေကြီးမြေကြီးမြေကြီးလို့ပဲအောက်မိနေရမယ်ဒီပြင်အတွေးတွေလာရင်အာဒီပြင်အတွေးတွေကိုလက်မခံမဲနဲ့တွေးပြီးရင်အဲ့ဒီအတွေးကိုလည်းခယူးမဆိုင်ဖဲနဲ့ဒီကိုပဲစိတ်ကထပ်ပြီးတော့စိုက်ရမယ်မြေကြီးမြေဒါကိုပဲမျက်စိကကြည့်နေရမယ်အဲ့ဒါအဖမ်းမအထက်ထက်ကြည့်ရမယ်အဲ့လိုကြည့်ပါများရင်ဘာဖြစ်လာတော့ဆိုတော့နောက်တော့မျက်စိမှိတ်ထားရင်တော့အဲ့ဒီမြင်ကွင်းလေးကမှိတ်ထားပြီမလို့စိတ်ထဲမှာရှိနေတယ်သဘောပေါက်လားမျက်စိမှိတ်ထားပြီမလို့အဲ့ဒီမြင်ကွင်းလေးပါလဲရှိနေတယ်အဲ့ဒါကိုဥက္ကဟနမိတ်လို့ခေါ်တယ်တဲ့အဲ့ဒီအချိန်မှာအဲ့ဒီမြင်ကွင်းကိုမျက်စိနဲ့မကြည့်တော့ဘူးမှိတ်ထားသောမျက်စိဖြင့်အဲ့ဒီမြင်နေရတဲ့အာယုံလေးကိုပဲအဖမ်းမထက်ထက်ပထဝီပထဝီလို့အာယုံပြုနေမယ်အဲ့ဒီအချိန်မှာဒီအာယုံလေးကြောက်သွားတယ်ဆိုရင်စောစောကမြေကြီးကိုမျက်စိဖွင့်ပြီးတော့ပြန်ကြည့်ဟုတ်လားပြန်ကြည့်ပြီးတော့အာမျက်စိမိတ်ထားကြီးမြင်နေပြီဆိုလို့ရှိရင်တခါမျက်စိမိတ်ပြီးတော့အဲ့ဒါလေးကိုအာယုံပြုတ်ပြီးတော့ဒီပြင်ဘာစိတ်မှမဝင်သေးပဲနဲ့တကယ်လို့ဝင်လာရင်လည်းမတတ်နိုင်ဘူးပေါ့လေအဲ့ဒါကိုထားလိုက်ဒီကိုပဲထားအဲ့ဒီဝင်လာကိုစိတ်မဝင်တာဘူးဒီကိုပဲပြန်ပြန်ပြီးတော့စိတ်ကိုတင်စီပြီးတော့လှုပ်အဲ့ဒါစောစောကမြင်နေတဲ့ဒီအာယုံဒီအဝိုင်းကလေးကနောက်တော့မြင်ပါများတော့စိတ်နဲ့ကြည်ပါများတော့အယောင်လေးတောင်ထွက်လာတယ်တဲ့မျက်စိထဲမှာသိလားအဲ့ဒါကိုဦးဇင်းတို့ပဋိဘာကနမိတ်လို့ခေါ်တယ်အယောင်ထွက်လာတဲ့တန့်ရှင်းလာတဲ့ပေါ့ကမ္မထာနမိတ်ကလေးကဟုတ်လားအဲ့ဒါကိုပဲတက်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 ပြီးတော့ကြည်နေရင်နောက်တော့ဘာဖြစ်တုံးဆိုတော့ဦးဇင်းတို့ဥပဇာရတမာရီရပြီးတော့နောက်တော့ဇာစာလိုပြောနေတာနော်အပ္ပနာတမာရီဆိုတာကဇံစိတ်တွေဖြစ်တာဝိတေဝိဇာရပိတိဒုက္ခဧကကတာသီလရှင်နေဆိုရင်သိလိမ့်မယ်သိလားကျန်စီခြင်းသုံးသက်ခြင်းစိတ်နှလုံးမှာဝမ်းမြောက်ခြင်းချမ်းသာခြင်းနောက်ငြိမ့်ကြသွားတယ်ဆိုတော့ဟိုဥစဉ်တို့တမာရီဧကကတာပေါ့အဲ့ဒါဆိုရင်ဒါပထမဇံလို့ခေါ်တယ်စိတ်ကအင်မတန်ကိုငြိမ့်သွားတယ်အဲ့ဒီဇံက၄မျိုးလောက်ရှိတယ်၅မျိုးဟောတာလည်းရှိတယ်နောက်ဝိတဝိဇာရကကျမ်းတယ်ကွာဆိုပြီးတော့နောက်ပိတိဒုက္ခဧကကတာပဲကျမ်းတယ်ဒုတိယဇံကြတော့စင်ကြီးနေရတာသုံးသက်နေရတဲ့စိတ်ကိုမရှိတော့ဘူးတော်တော်နူးညံ့သွားတယ်။နောက်ပီတိဖြစ်ရတာကိုကြမ်းတယ်။
tu kan ni ikan kita hot nak ku baca ni. Ada lom jubo show show tua biru zaman baru lima. Oh ya lah, eri zaman ni ku ujian tu nine ni lah biru solo sih. Abahnya ni dekulai ku laylu jadi. Eri zaman ni ku ujian tu salu biru no wadi bo nine ni korang bo. No, beijing ni ngawen zaman di zaman ku. Tulur aga beijing ni di ni ni segili ku pi angju zaman. Tanah ini pi anglu me, tanah ini pi anglu me. Asal utara zangga ni pertama zanggu yang me pertama zangga ni terdia zangga bau di bau cepi yang lupa. Eri usaha ku cai dulu ku lupa nine tu ada apa. Ini dah cuan cian ni lupa jauh jauh masuk. Ada lupa cuan cian yang lupa ini ada abenyen lain ku lain lupa ada. Ada abenyen ni sura ni kalau ini dah cepi jauh masuk. Dah kalau betul lupa sih seli lah ku boleh. Hau ya lah. Ada dia utah ni mizaji cian nine ni ada edi wida. Tiba tu dah nado ye naga tu cah nine ni ada. No, si dobri ya, tu mian ya segi guti nai nai de. Pobi ni walaan lu tadi, pikir biza bawari u pian biro ti nai nai de. Dibas seku, hala nado ya mesi lu mian nai de. Dari dekhejar lu de, loga jima si de. Ku bahama lu mujiwe ne, hasi tega ni biro, u nyensa ni mesuino dhamadan nai mu boli. No, dagaro lu surado miumiu si lambo. Ada ujian lu di ni ama zanga ni sedoanya, abe ni lain bo. Eri zan sura dia ha balai sura. Sanjeev ber niwarna dia ni ku sumya itu lu zan lu kora. Sujaya masuk. Eri tinjai ni re cima. Kami sana niwarna sura. Kamu ku ayu ni ku lula re si mishiu. No? Yang mana niwarna sura doa mishiu. Ti nama itu niwarna sura. Time main pianji lekan itu bo mishiu. Orisa kuku zan lu sura re. Pian lu enjian piubida agu do mepiua di re agu do re ne pada biro puwan re sura itu bo mishiu. Wisi ke sana sura, cuma tanya mesiu. Taka ujungnya lelele biolai dah. Di sana gua meja ke malu, eri ngapan aku nelayan alam nebanglong biru, abjai ince biru mah di sana liat jala. Soja wazu, kuna dong aku betui betui lo cini deh cima. Kami sana niwarana, kami gua ayung gua lojine si bola, eri betui betui surali si aku mala. Cira aku, oh ya lah. Tegal lo eri saitha deh segili nyini deh cima gua di niwarana dia deh si lah mesiu. Ada aku ujian udah, tematan ni atau dulu sura. Tak ajar macam jualan, no? Sebenarnya maju, anak-anak atau mesulusian lewe, anak-anak di nadi biasa wni tua di, tika ya ayahku sesai biro, wni wni lu di tua yang tua dulu di, jamnya. Lega bayar wni tua aku, sega bayar di lain siam lu, lega jemai tua tua lekam, sega jemai tua tua siam lu, seine. Eh, lene nadi biar ne tika ide ni ali. Ujian itu luar suara ya kama, luar ne tetaruh ne tira ni aku bersai biru cidelu miupo. Eh, dulu atau bamiya itu galuwe. Di nadi biar ma miu do ayu nemi di tenlar eh. Tiap ne dia udin ya kuar eh dia nemi garo mendubulu sure. Tercu jado ceri, tercu jado lagli lu, tercu jado migo mukli lu, tercu jado ducang li lu. Eh, di nemi, dekemisi bener tenlar eh nemi no. Elaku seni, di nama itu berciri agama. Kuna kalau berdua lezat yang lain apa, anak-anaknya. Hula, eh, ada lo, ujian lo, tempat bawa naku, pamer lo sih. Di lo sih, zaman sih ni dia yang cuma sih ni. Tapi eri cuma ini dia yang biro tiri agama, napsi ni ni, lupsi ni ni, biaya ni yang lezat ni ni apa. Sulu raga, di tempat bawa naku, tetap sih, doa kadai menyayi naku, sulu aku jola. Pintar tu tu bawa bawa lah. Ia dah jauh. Pasal tu bawa na benam yusi tu. Nam yu no dah tempat ha bawa na. Nau biru bala matu. Wibat na bawa na. Tempat ha bawa na di. Nyinja yumnya. Jema bi yau yumnya. Dah be. Oh ya lah. Dah be tu go lenne dekhu ni jang biu biru. Wibat na dek tempat ha buang ni ada ni ya ma. Wibat na be go lebi na ino. Ime dan swan le tu ga. Oh swan tadi tu yu pse tuale. Ada aku biru, bang biru, jauh macam ni lah. Kau tempat haji tetap sih, doa kadai menyayangi mu. Balung mah wibat, balung mah doa kadai nyi mana solusi? Wibat na bawa na aku, wamnya mah doa kadai nyi mah. Di ni apa biru tu? Nama yang di ni no, wibat na galah nemyusi deh. Oh, lajamino. Tempat haga doa kuna kadai nyule jauh tuan, hula. Wibat na bawa nemyusi deh, nemyusi deh. Ada aku balai solo. Soto dunga atau kere temetan gu cikam biru wibadana beku dede temetan janika ni. Eri temetan dunga mabawi ne
တသက်ဝိပဿနာကြီးရှုပြီးတော့သွားတဲ့သုဒ္ဓဝိပဿနာယာနိကနီးဆိုပြီးတော့ဝိပဿနာကနှစ်နီးရှိတယ်။ဆိုလိုတာကဇန်ချမ်းသာကိုရအောင်လုပ်ပြီးတော့ခုနကတုန်းကနော်သမထနီးနဲ့ဇန်ရအောင်လုပ်လိုက်တယ်ပေါ့။လုပ်ပြီးရင်သူကအဲ့ဒီဇန်ကထအဲ့ဒီဇန်ကိုအနိစ္စဒုက္ခအနတ္တရှုတယ်။ဒါထက်နည်းနည်းလေးအကျင့်ပြောရရင်တော့ဝိပဿနာနီးကိုအထုံးမဲ့ပုဂ္ဂိုလ်တည်တဲ့အခြေခံအဖြစ်ပုဂ္ဂိုလ်တတ္တဝါငါသူတစ်ပါးယောက်ျားမိန်းမမရှိဘူးယုတ်တဏ္ဍတ်ဖဲရှိတယ်လို့သိရမယ်တဲ့အဲ့ဒီယုတ်တရားနန္တရားတို့သည်အကြောင်းအလျော်စွာဖြစ်တဲ့အကျိုးတရားမျှပဲလို့သုတ္တမယညာအကြားလောက်တော့ဒါကြားဖို့ထားရမယ်လို့ပြောတာဟုတ်ရလားပြီးတော့အဲ့ဒီအကြောင်းကြောင့်ဖြစ်တဲ့အဲ့ဒီယုတ်တဏ္ဍတ်တွေဟာဒလဇက်ဖြစ်ပေါ်ပြီးတော့ချုပ်ပြောင်းနေကြတဲ့သဘောဆင်းရဲတဲ့သဘောအနှစ်သာရမရှိတဲ့သဘောမျှဖြစ်တယ်လို့အဲ့ဒါလောက်တော့အနည်းဆုံးကြားဖို့ထားရမယ်တဲ့ဝိပဿနာရှုမဲ့ပုဂ္ဂိုလ်ကဟုတ်ရလားအဲ့လိုကြားဘူးထားပြီးတော့ဇန်ရရင်ခုနကသမထာနီးနဲ့အာထုတ်လို့ပေါ့လေအဲ့ဒီဇန်ကထပ်ပြီးတော့အဲ့ဒီဇန်ကိုဒါဟာမရှိတော့ဘူးနောက်ထပ်ဇန်စိတ်အမျိုးဖြစ်တဲ့အဲ့ဒီဇန်စိတ်လည်းပျက်စီးသွားတယ်လို့ရှုတယ်ဆိုလို့ရှိရင်ဒါဝိပဿနာနီးပေါ့သမထယာနိကဝိပဿနာနီးပေါ့သမထကနေဝိပဿနာကိုတက်သွားတာသဘောပေါက်ရလားအေးအဲ့လိုရှုရင်းနဲ့မြင်လာ၄ကြားလာ၄နာလာ၄စားလာ၄အာယုံ၆ပါးခန္ဓာကိုယ်ပေါ်မှာထင်ရှားပေါ်လာတာဖြစ်ပေါ်လာတာကိုလိုက်ပြီးတော့သတိထားပြီးတော့တိအောင်ရှုမှတ်နေလို့ရှိရင်အဲ့ဒါဇန်စိတ်ကတ်ထားပြီးတော့အဲ့ဒါကိုရှုတယ်ပင်မသွားလို့ရှိရင်တခါဇန်ပြန်ဝင်စားအဲ့ဒီဇန်ကိုပဲထပ်ရှုတခါဇန်ကနေပြီးတော့ထင်ရှားပေါ်ရာအာယုန်နေပေါ်လာတဲ့ဟာကိုရှုအဲ့ဒါတမထယာနိကနေလို့ခေါ်တယ်တဲ့เนาะအင်မတန်စူပြေတဲ့နေပေါ့သူကအင်မတန်ချမ်းသာတယ်ပေါ့ဥပဒနာတရားအထောက်ရတာနောက်ဦးဇင်းတို့ဒုက္ခဝိပဿနာလိုပဲပြောသုဒ္ဓဝိပဿနာလိုပဲပြောဝိပဿနာကြီးတက်သွားတဲ့နေရှိတယ်ဆိုတော့ကတမထယန္တိကဝိပဿနာနေကလည်းနိဗ္ဗာန်ရနိုင်တယ်နော်တမထကိုအခြေခံပြီးတော့ဝိပဿနာပါလာတဲ့အတွက်ကြောင့်နိဗ္ဗာန်ရနိုင်တယ်သဘောပေါက်ရလားဟိုနောက်ထပ်တနည်းရှိသေးတယ်အဲ့ဒါကဘာလဲဆိုတော့တမထကိုမပါတော့ဘူးသူကဘာလို့လဲဆိုတော့ထင်ရှားဖြစ်ပေါ်ရာယုံ nant တရားတွေကိုဖြစ်နေတဲ့အခိုက်မှာသိအောင်ကြိုးစားတာဒါကအတူတုံးပြောတာပါဟုတ်ရလားဘာတွေဖြစ်နေတုံးဆိုတော့ဒကာမတို့ဦးရှင်တို့မှာမြင်တဲ့အခိုက်ကြားတဲ့အခိုက်နံတဲ့အခိုက်စားတဲ့အခိုက်ထိတဲ့အခိုက်တွေးတဲ့အခိုက်ဒီ6ခဏ6ဌာနမရှိဘူးလားရှိတယ်เนาะဒါပဲเนาะတကယ်ဒီမိုင်းများမြင်စေကြားစေနံစေစားစေထိစေသိစေအဲ့ဒီဖြစ်ပေါ်နေတဲ့အခြေအနေကိုဖြစ်ပေါ်နေတုံးပစ္စုပ္ပန်အခိုက်အတန့်လေးမှာမိအောင်ထိအောင်တိအောင်ကြိုးစားကြည့်ရမယ်သိလားအဲ့ဒါလို့ဖြစ်စဉ်ယုံ nant တရားတွေကိုဖြစ်နေတယ်လို့ဖြစ်နေတဲ့အတိုင်းလေးအမှန်တိုင်းသိရင်တိနေရင်အဲ့ဒါသုဒ္ဓဝိပဿနာပဲသိလားဝိပဿနာနီးတက်နဲ့အဲ့ဒါကြိုးစားနေတာအဲ့ဒီမှာဦးဇင်းတို့အာထုခါစားမှာတော့မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းထိတိုင်းဘယ်သိနိုင်မှာမလို့အဲ့တော့မြတ်စွာဘုရားကလွင်ရာထင်ရှားရာကနေပြီးတော့စတင်ဟောတယ်ဒါကြောင့်သတိပဋ္ဌာန်တုတ်မှာဘယ်ကနေပြီးတော့စပြီးတော့ရှုမှတ်ခိုင်းတော့ဆိုတော့ကာယ ानु ပသနာတတိပဌာန်ကနေပေါ်စပြီးတော့ရှုမှတ်ခိုင်းတယ်။ဒါကြောင့်ဒကာသမားတို့ဦးဇင်းတို့မှလည်းပဲဘယ်အရာကထင်ရှားလဲလို့မေးရင်ထိတာဟာအင်မတန်ထင်ရှားတယ်။မမြင်တာတည်းလည်းထင်ရှားတယ်၊ကြားတာတည်းလည်းထင်ရှားတယ်။နားနာစားတာတွေးတာတည်းလည်းထင်ရှားတယ်။မထင်ရှားဆုံးကတော့အတွေးသဘောတွေဟာမထင်ရှားဆုံးပဲ။ဟုတ်ရလား။ဒါကြောင့်ထိတဲ့သဘောကိုအရင်သိအောင်ကြိုးစားရမယ်။ဒါကြောင့်ဦးဇင်းတို့မာရှိစတော်ဘုရားကြီးကတော့ဝင်လေထွက်လေထိတဲ့သဘောကိုသိပြီးတော့နေပြီးတော့ဟိုအထုတ်တဲ့နေကိုလည်းသူပြောထားတာရှိတယ်။ဒါမဲ့ဆရာဘုရားကြီးတသက်လုံးပြသွားတဲ့နေက1 by ဖောင်းလာတာပိန်ကျသွားတာဟုတ်လား။အဲ့ဒီထိတဲ့သဘောကိုဟိုပင်တိုင်ထားပြီးတော့ကျန်တဲ့အချိန်မှာဗါလဲထင်ရှားပေါ်လာရာအတွေ့တွေပေါ်လာသလားခံစားချက်တွေပေါ်လာသလားကြားနေသလားမြင်နေသလားစိတ်ထဲမှာထင်ရှားရာဖြစ်ပေါ်ရာကိုလိုက်ပြီးတော့ရှုမှတ်တဲ့နေဒါကဘာကျော်နေပါပဲဟုတ်ရလားတကယ်ကြီးမိုက်များအေးအဲ့ဒါဆရာတော်ကြီးပေးခဲ့တဲ့နေပေါ့ဒါသတိပဋ္ဌာန်နေပါပဲဟုတ်တယ်မို့လားအေးအဲ့တော့ဦးဇင်းတို့ပေးတဲ့ပေါ့သူတော်ကောင်းတို့ကတကယ်တမ်းအနှစ်ချုပ်ပြီးတော့နားလည်ရမှာကခန္ဓာရဲ့ဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုဖြစ်နေစေမှာဖြစ်နေတဲ့အတိုင်းလေးသိနေရင်သိအောင်ကြိုးစားနေရင်အဲ့ဒါဝိပဿနာတရားအထုတ်နေတာလို့နားလည်လို့မရဘူးလားနားလည်လို့ရတယ်ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ထိုင်နေတဲ့အချိန်မှာဘယ်နားလေးကထိတာဟာစိတ်ထဲမှာထင်ရှားလေအဲ့ဒီထိတဲ့ဟာကိုလိုက်ပြီးတော့သိပါဆရာဘုရားကြီးညွှန်ပြတဲ့နေ့ကတော့သူက
ဟိုနာမည်ကလေးတက်တက်ပြီးတော့ရှုခိုင်းတာရှိတယ်သိလားအဲ့ဒါပါဇက်နဲ့ယူရမှာမဟုတ်ဘူးထီရင်ထီတယ်တွေးရင်တွေးတယ်မကြားရင်ကြားတယ်ဟုတ်လားအဲ့လိုနာမည်အတက်ကလေးစိတ်အမှတ်ကလေးစိတ်ထဲကနေပြီးတော့ဆိုပြီးတော့မှတ်ရမယ်သဘောသူကအဆူကအဓိကမဟုတ်ဘူးအဲ့ဒီဖြစ်ပေါ်နေတဲ့အရာရဲ့သဘောတဘာဝကိုထိထိမိမိသိဖို့ရကဗရာဏလို့လဲဆရာတော်ကြီးကအမိန့်ရှိတယ်ဟုတ်ရဲ့လားဒါပေမဲ့အဆူကလေးမပါလို့ရှိရင်ဟိုအာထုခါစားမှာပြန့်လွင့်တဲ့သဘောအဲ့လိုအပြစ်တွေဖြစ်တဲ့တည်းလေပြန့်လွင့်နေပေါ့အပြစ်ဆိုတာဟိုလိုအပြစ်ကြီးပြောတာမဟုတ်ပါဘူးเนาะပြန့်လွင့်တဲ့သဘောပိုင်စိုးပိုင်နေမရှိတဲ့သဘောဒီမှတ်ရတဲ့အာယုံမှာစီစီမိမိမရှိတဲ့သဘောဖြစ်မှာဆိုလို့ဆရာဘုရားကြီးကဟိုအဆိုကလေးပါဟိုအဆိုကအဓိကတော့မဟုတ်ဘူးเนาะအဓိကကဘာလဲဖြစ်ပေါ်နေတဲ့ဟာကိုလက်တွေ့သိလိုက်ဖို့ကအဓိကဟုတ်ရဲ့လားအေးအဲ့လိုသိတဲ့အခါကျတော့ဒီတိရတဲ့အာယုံနဲ့ပတ်သက်ပြီးတော့စိတ်ထဲမှာလောဘဒေါသဆိုတာဖြစ်လို့မရဘူး။ဒါပေမဲ့ဘောင်းသူတော်ကလို့ပြစ္ဆုတ်ပံတဲ့တဲ့သိရင်သိနိုင်တဲ့လောက်ပြစ္ဆုတ်ပံတဲ့တဲ့တိရတဲ့အာယုံနဲ့ပတ်သက်ပြီးတော့လောဘဒေါသမဖြစ်ဘူးဆိုတာဟာကိုယ်တိုင်အားထုတ်ကြည့်ရင်ဒါသိနိုင်တယ်။ဟုတ်ရဲ့လား။ဒါကြောင့်ကမ္မထန်တရားဘလို့အားထုတ်ရမလဲလို့ဒါဦးဇင်းတို့ဒုတိယအပိုင်းပြောနေတာနော်။ဟုတ်ရဲ့လား။အဲ့တော့ဒါဝိပဿနာနည်းတက်တက်အားထုတ်တဲ့နည်းပေါ့။အဲ့ဒါကဘာလဲ။မြင်စေခဏကြားစေခဏနံစေခဏစားစေခဏထိစေခဏတိစေခဏမှာဖြစ်တိုင်းဖြစ်တိုင်းအဲ့ဒါကိုမလုပ်ရမှာတော့တိအောင်ကြိုးစားရမှာဟုတ်ရဲ့လားအေးအဲ့ဒါကိုဦးဇင်းတို့လက်တွေ့ကြဲကြဲပြင်းပြတိကျင်တော့ကျွန်းကျွန်းကျင်ကျင်အထုတ်ထားကြတဲ့ဆရာသမားတွေကိုချင့်ကပ်ပြီးတော့ကြိုးစားမှတ်တာလည်းဒါကပြည့်ပြည့်စုံစုံဖြစ်လိမ့်မယ်ဒီအချိန်တို့လေးအတွင်းမှာအထုတ်တဲ့နေ့ကိုပြည့်ပြည့်စုံစုံကြီးဦးဇင်းတို့ပြောဖို့မဖြစ်နိုင်ဘူးဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့အကျဉ်းမြင့်မဲ့ပြောပြတာဟုတ်ရဲ့လားအဲ့တော့ဝိပဿနာနည်းတက်တက်အားထုတ်ရင်လည်းပဲနောက်ဆုံးယုံနံတို့ရဲ့သဘောတဘာဝအမှန်ကိုသိပြီးတော့လောဘဒေါသငြိမ့်ပြီးတော့လောဘဒေါသချုပ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်မပြုတ်နိုင်လေဘူးလားပြုတ်နိုင်တယ်သူလည်းနိဗ္ဗာန်မျက်မှောက်ပြုတ်နိုင်တယ်အဲ့တော့ဦးဇင်းတို့ပြောလိုက်တာတွေကိုပြန်ပြီးတော့စုကြည့်မယ်နော်ကမ္မထံတရားဘယ်လိုအားထုတ်ရမလဲဆိုတဲ့အပိုင်းဘာဝနာဆိုတာဘယ်နှပါးရှိလဲသမထဘာဝနာဝိပဿနာဘာဝနာသမထဘာဝနာဆိုတာကမ္မထံတရား40ရှိပါတယ်မေတ္တာပို့တာတွေလည်းအဲ့ဒီတည်းပါတယ်အဲ့ဒါကတော့ကြိုးစားရင်ကြိုးစားရင်နဲ့စိုးစောကအသေးစိတ်လေးနည်းနည်းပြောခဲ့တယ်။ဇံရပြီးတော့နောက်ဆုံးဆက်ကြိုးစားမယ်ဆိုရင်အဘိညာဉ်တွေရပြီးတော့တကိုယ်ဘက်ကိုရောက်မသွားဘူးလား။ရောက်သွားတယ်။သူဒီစိတ်ငြိမ်းချမ်းပြီးတော့မြမာဖြစ်ယုံမျှပဲဒုက္ခကတော့မလွတ်နိုင်ဘူး။သို့တော့သူ့ကိုအခြေခံထားပြီးတော့ဝိပဿနာဘက်ကိုတက်မယ်ဆိုလို့ရှိရင်တော့ဒုက္ခမငြိမ်းနိုင်ဘူးလား။ငြိမ်းနိုင်တယ်။အဲ့ဒါကြတော့ဝိပဿနာနေတဲ့ကိုထည့်လိုက်တာနော်။အဲ့တော့ဝိပဿနာဘာဝနာဆိုတာကြတော့သမထအခြေခံပြီးတော့ဝိပဿနာနဲ့သွားတဲ့သမထယာနိကနေဝိပဿနာကြီးတက်တက်သွားတဲ့တုဒ္ဒဝိပဿနာယာနိကနေဆိုပြီးတော့ဝိပဿနာကျတော့ဘယ်နှနီးခွဲထွက်လာလဲနှစ်နီးခွဲထွက်လာတယ်အဲ့ဒီနှစ်နီးသလုံးတည်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တယ်စောတော်တုန်းကပြောလိုက်တဲ့သမထနီးတက်တက်ကြီးကတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်မပြုနိုင်ဘူးဒုက္ခခတ်သိမ်းလည်းမငြိမ်းနိုင်ဘူးအဲ့တော့ဘာကအဓိကလဲဆိုရင်တော့ပိဋကပေါင်းသူတော်ကောင်းတို့သဘောပေါက်ကြပြီနော်ဝိပဿနာတရားကအဓိကပါဟုတ်ရဲ့လားအဲ့တော့ဝိပဿနာတရားဆိုတာဘာလဲလို့မေးရင်လည်းပဲလူငယ်တွေလွယ်လွယ်ပြောတတ်ပါစေကိုယ်ဘဝကိုယ်ခန္ဓာရဲ့သဘောတဘာဝတွေကိုနားလည်အောင်အမှန်တိုင်းသိအောင်ကြိုးစားတဲ့အလုပ်ပါလို့ပြောရင်လွယ်မလားဗျာမလွယ်ဘူးဟုတ်လားရုပ်ပိုင်းဆိုင်ရာတွေကိုသိအောင်ကြိုးစားမေးစိတ်ပိုင်းဆိုင်ရာတွေသိအောင်ကြိုးစားမေးခန္ဓာမှုပိုင်းဆိုင်ရာတွေသိအောင်ကြိုးစားမေးဘာတွေပဲဖြစ်နေတယ်ဒီခန္ဓာကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်မလုပ်တာတော့ကြိုးစားတာအဲ့ဒါဘာလို့တာလဲလို့မေးရင်တရားအထုတ်တာပြောလို့မရဘူးလားဗျရတယ်အဲ့ဒါကမ္မထန်တရားဘယ်လိုအထုတ်ရမလဲဆိုတဲ့ဒုတိယပိုင်းပဲပိဋကရေဒီနေ့တရားကတော့နည်းနည်း6တောက်ရှိမယ်နော်ဟုတ်ရလားဒါပေမဲ့ဘဝမှာတကယ်အသုံးချမယ်ဆိုလို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေရှိမလဲဆိုတာအဲ့ဒါတတိယပိုင်းမှာလာလိမ့်မယ်ဟုတ်ရလားဟိုတာဦးဇင်းတို့နှစ်ပိုင်းပြောပြသွားပြီနော်ကမ္မထန်တရားဘာကြောင့်အထုတ်ရသလဲဟုတ်လားကမ္မထံတရားကိုဘယ်လိုအားထုတ်ကြမလဲနော်ခုနောက်ဆုံးအပိုင်းရောက်လာပြီသိလားကမ္မထံတရားအားထုတ်ရင်ဘာအကျိုးရှိမှလဲတဲ့ဟုတ်လားအဲ့ဒီအကျိုးကျေးဇူးကိုကြာတော့ဦးဇင်းတို့တတိပဌာနာတုံမှာမြတ်စွာဘုရားဟောခဲ့တဲ့ဏိဒံမှာဟောခဲ့တဲ့တရားစကားတွေကိုအခြေခံပြီးတော့ပြောပြပါမယ်ကမ္မထံတရားအားထုတ်လို့ရရှိနိုင်တဲ့အကျိုးတရားများပေါ့ဟုတ်ရဲ့လားအဲ့ဒါကိုတည်တည်ချာချာအာယုံဆက်ရင်ကမ္မထံတရားအားထုတ်ခြင်းစိတ်ပေါက်မှာပါဒကာကြီးဒကာမကြီးများအထူးသဖြင့်လူငယ်တွေပေါ့နော်အဲ့ဒီမှာမြတ်စွာဘုရားကသတိပဋ္ဌာန်တရားဘာဝနာတရားကိုအားထုတ်မယ်ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးတရားကို9ပါးပြောထားတယ်ဘိသိက်ဘယ်နှပါးပြောထားလဲဗျာ9ပါးပြောထားတယ်အဲ့ဒီ9ပါးကဘာတွေလဲဆိုတော့နံပါတ်1
tadana vidaudiya kamathan deya chusa athau cha de tattawa ro ye tandama shi de kilesa deya de ko tan shin sin che twa si de achu shi de de saida de tan shin twa me lo pyo da khu daga ma lo ujin lo putu sin ne ye saida ha pouman a phyin bagadi a phyin tan shin de lo pyo nai ma la ma pyo nai mu daga ma lo ujin lo akhu a chi ni tai so lo shin saida ha tan shin da la ma tan shin mu တို့ကျင်တရားတွေ့ရင်လောဘဖြစ်မယ်စိတ်တို့တရားတွေ့ရင်ဒေါသဖြစ်မယ်နော်မောဟတရားတွေလည်းရှိနေမယ်မေလျော်မှုတွေကိုအခြေခံပြီးတော့ပြန်ဆိုင်မှုတွေမနာလိုမှုတွေဝန်တုံမှုတွေစိတ်ရဲ့အငြိအကြီးတွေအများကြီးမရှိဘူးလားရှိတယ်အဲ့ဒါကမ္မထန်တရားကိုကြိုးစားအားထုတ်လို့ရှိရင်အဲ့ဒီစိတ်တဲ့ရဲ့အငြိအကြီးတွေတန့်ရှင်းစင်ကြယ်သွားခြင်းဆိုတဲ့အကျိုးကျေးဇူးကိုရမယ်တဲ့အဲ့ဒီအကျိုးကျေးဇူး
လို့ပဲဒကာသမားတို့စဉ်းစားနော်လောကကြီးမှာလူဟာတန်ဖို့ရှိတော့ဟုတ်လားလောကကြီးမှာဗာလဲလူဟာတန်ဖို့ရှိတော့အဲ့ဒီလူမှာလဲကိုသည်ဘယ်လိုလူကိုတန်ဖို့ထားလဲဘယ်လိုလူကိုမြတ်နိုးလဲဆိုတာစဉ်းစားပါပြီးတဲ့ရင်ကိုဟာလဲမဟုတ်ဖဲနဲ့အတင်းရခြင်းလဲဆိုတဲ့လူမျိုးကိုတန်ဖို့ထားနိုင်သလားဟာမရရင်ခိုးမှာပဲဆိုတော့အောင်ကိုလောဘကြီးတယ်ဆိုရင်တန်ဖိုးထားနိုင်မလားမထားနိုင်ပါဘူးထစ်ခနဲ့ရှိရင်ဒေါသတွေကြီးဖြစ်နေတယ်မှုကိုကြီးအမြဲတမ်းပြနေတယ်ဆိုတော့လူတယောက်ကိုကောအဲ့ဒီအခြေအနေမျိုးမှာတန်ဖိုးထားနိုင်မလားမထားနိုင်ဘူးဘာလဲမသိဘူးလို့ဖြစ်ရတယ်ဟုတ်ရလားကိုင်မာနတွေတအားကိုကြီးနေတယ်ကိုယ့်ဟာကိုအထင်ကြီးထင်ပြီးတော့ဟာခတ်ထန်တန်ဖြစ်နေတဲ့လူတယောက်ကိုကောတန်ဖိုးထားနိုင်မလားမထားနိုင်ဘူးမနာလိုမှုတွေဝန်တုံမှုတွေများနေတဲ့လူတယောက်ကိုကောသိရတယ်ဆိုရင်တန်ဖိုးထားနိုင်မလားမထားနိုင်ဘာပြုလို့တော့လူကဒီလူဒီလူပဲနော်ဘာရှိလို့တံပိုးမထားတာတော့အဲ့ဒီမကောင်းတဲ့စိတ်ရှိလို့တံပိုးမထားတာကိုကသူများကိုမကောင်းတဲ့စိတ်ရှိလို့တံပိုးမထားဘူးဆိုရင်ကို့မှာတကယ်လို့မကောင်းတဲ့စိတ်ကြီးရှိမယ်ဆိုရင်ကောတပါးသောသူကတံပိုးထားမလားမထားဘူးအဲ့တော့လောကကြီးမှာမျက်နှိုးကြတယ်တံပိုးထားကြတယ်ဆိုတာဘာကိုမျက်နှိုးတာလဲဘာကိုတံပိုးထားတာလဲဆိုရင်စစ်စစ်ပေါက်ပေါက်စဉ်းစားကြည့်ရင်စိတ်ကောင်းနှလုံးကောင်းလေးကိုတံပိုးထားကြတာမျက်နှိုးကြတာဒီယုတ်ခန္ဓာကြီးကိုလုံးဝတန်ဖိုးမထားဘူးလို့ဆိုလိုတာမဟုတ်ဘူးနော်ပေးသက်တို့တခါလေးစဉ်းစားကြည့်တချို့တယောက်နဲ့တယောက်တိတ်ပြီးတော့ချစ်ပါတယ်မျက်နှိုးပါတယ်ဆိုရကနေပြီးတော့ဟာတိတ်ပြီးတော့မုန်းပါတယ်မကြည့်ချင်ပါဘူးဆိုတဲ့အနေကိုရောက်သွားတဲ့လူတွေမရှိဘူးလားလူကြီးကတော့ဒီလူပဲပြောင်းသွားလို့အာဘာကိုသဘောမကျလို့တယောက်နဲ့တယောက်ခွာပြဲသွားကြတာလဲစိတ်ကိုသဘောမကျလို့ပြေးကြတယ်မို့လားအဲ့ဒါဟုတ်တယ်နော်ဒါကြီးကတော့ငါလုံးဝလက်မခံနိုင်ဘူးဆိုပြီးတော့နော်အဲ့တော့ပိဋကတ်တို့ကိုဦးဇင်းတို့ကဘာကိုပေါ်လွင်ထင်ရှားအောင်ပြောနေတာလဲဆိုတော့အသိဉာဏ်ရှိတဲ့လူသားတိုင်းလူသားတိုင်းစိတ်ဓာတ်တန့်ရှင်းမှုကိုအပြည့်ကင်းမှုကိုအလွန်တန်ဖိုးထားကြတယ်အလွန်မြတ်နိုးကြတယ်ကိုယ်လည်းပဲဒီတိုင်းပဲသူလည်းပဲဒီတိုင်းပဲအဲ့ဒီလူသားတိုင်းမြတ်နိုးတဲ့တန်ဖိုးထားတဲ့စိတ်ဓာတ်တန့်ရှင်းခြင်းအပြည့်ကင်းခြင်းဆိုတာကိုဘာဝနာတရားကိုကြိုးစားအားထုတ်ခြင်းဖြင့်ရနိုင်တယ်ဟုတ်ရလားဒါကြောင့်လူငယ်တွေဦးဇင်းတို့ပြောရရင်တော့စိတ်ဓာတ်ကတန့်ရှင်းသွားရင်ရုပ်ပိုင်းဆိုင်ရာကလည်းတန့်ရှင်းတဲ့အမူအရာလေးတွေပေါ်လာတာတဲ့တဲ့ပြောရရင်စိတ်ဓာတ်ကလှပလာရင်ရုပ်လည်းလှလာတာဗျနော်လက်တင်းစားဆရာကြီးဦးစောချစ်ရေးတဲ့ဥပရိယုတ်ဆိုတဲ့စာအုပ်လေးကိုပေးသက်ပေါင်းတူတော်ကောင်တို့ဖတ်စီခြင်းတယ်လူတယောက်ရဲ့ရုပ်ရည်ဆိုတာသူ့ရဲ့စိတ်ဓာတ်ပေါ်မှာအဓိကပြထန်းတာအဓိကမူတည်တာဟိုလှတာမလှတာကိုအဓိကပြောတာမဟုတ်ဘူးရက်သေးရှိတာကြည့်ကောင်းတာကြည့်မကောင်းတာကြည့်လိုက်ရရင်ယင်ထဲမှာအေးသွားတာဆိုတော့ရုပ်ရည်မျိုးကိုအဓိကထားပြီးတော့ပြောတာသဘောပေါက်ရလားဦးဇင်းပြောတာဘူးနော်စိတ်ဓာတ်ကဟာသဘောကသိပ်ကောင်းတယ်ဘလူဆန္ဒတွေကသိပ်နေတယ်အတ္တတွေနေတယ်အကျိုးလိုလားတဲ့စိတ်တွေအများကြီးရှိတယ်ဆိုရင်အဲ့ဒီလူရဲ့ရုပ်ရည်ကိုကြည့်ရတာကိုကစပြီးတော့စိတ်မချမ်းသာဘူးလားချမ်းသာတယ်ဒါကြောင့်ကမ္မထာတရားအထုတ်ခြင်းအဖြစ်စိတ်ဓာတ်အပြည့်ကင်းတန့်ရှင်းလှပပြီးတော့စိတ်ရဲ့မှီရာယုတ်ကြီးပါရောပြီးတော့တန်ရှင်းလှပအပြစ်ကင်းတဲ့သဘောတွေမရနိုင်ဘူးလားရနိုင်တာပေါ့ဟုတ်လားဒါကြောင့်ဦးရှင်တို့တချို့ဆရာတော်ကြီးတွေရှိရလေဟိုတရားတွေနဲ့ရင်ကျက်ပြီးတော့တိတ်ကြီးညိုစရာကောင်းတဲ့ဆရာတော်ကြီးတွေရှိတယ်လူတွေကဘာပြောတော့အရှင်ဘုရားဖူးခြင်းလို့ပါမျက်နှာမှာလည်းအရည်တွေနဲ့တွန့်ပြီးတော့ဘလို့လုတ်ပြီးတော့ဒီအိုမင်းနေတဲ့ယုတ်ကိုလူတွေကကြည့်ကျင်ကြရတာတော့ဘာကိုကြည့်ကျင်တာတော့ငြင်းချမ်းတဲ့သဘောအေးချမ်းတဲ့သဘောကြည်လိုက်ရရင်စိတ်ထဲမှာတခါတည်းအေးသွားတဲ့သဘောဖူးမြင်ရတဲ့လူတွေရဲ့စိတ်ထဲမှာအဲ့ဒီခံစားချက်မရှိဘူးလားရှိတယ်။တပိသက်တို့ဒါလေးကိုဦးဇင်းကပုံပေါ်အောင်ပြောချင်တာဟုတ်ရဲ့လား။အဲ့တော့စိတ်ရဲ့တန့်ရှင်းမှုဘယ်လိုပဲလေးလေးနက်နက်ပဲတွေးတွေးအပေါ်ယံပဲတွေးတွေး
လောကမှာမြတ်နိုးစရာအကောင်းဆုံးအရေးအသွေးတည်စိတ်ဓာတ်တန့်ရှင်းခြင်းပဲစိတ်ဓာတ်လှပခြင်းပဲဆိုတာမသိနိုင်ဘူးလားအဲ့အဲ့ဒီအကျိုးကျေးဇူးကိုဘယ်သူကပေးနိုင်တော့တရားအားထုတ်ခြင်းအဖြစ်ရနိုင်လေဟုတ်ရဲ့လားတရားအားထုတ်ရင်စိတ်ဓာတ်တန့်ရှင်းလှပပြီးတော့စိတ်ရဲ့မိယာယုတ်တည်ပင်လည်းကြည်ကောင်းတဲ့အနေထားကိုရနိုင်လေနော်အဲ့ဒါဦးဇင်းတို့ပထမရနိုင်တဲ့အကျိုးကျေးဇူးပဲနောက်
ဆိုရင်ရင်နဲ့ငိုကြွေးခြင်းကိုလွန်မြောက်သွားစေလိမ့်မယ်တဲ့ဆိုရင်ရင်နဲ့ငိုကြွေးခြင်းကိုလွန်မြောက်ခြင်းဆိုတဲ့အကျိုးကျေးဇူးကလည်းပဲဒီကာရမတို့ဦးဇင်းတို့ရဲ့ဘဝမှာအင်မတန်ကိုလိုအပ်တယ်လို့ဆိုရမယ်။ဘာဖြစ်လို့လဲဆိုတော့ဒီကာရမတို့ဦးဇင်းတို့ရဲ့အခြေအနေကဆိုရင်ဇာတွေ့ရင်ဆိုရင်ရအောင်မဲ့အခြေအနေငိုဇာတွေ့ရင်ငိုရအောင်မဲ့အခြေအနေပါဟုတ်ရဲ့လား။ အဲ့ဒီစိုးရိမ်မှုငိုကြွေးမှုကိုဒီတရားနှလုံးကိုရင်ကျက်စွာကျင့်သုံးထားခြင်းအပြင်စိုးရိမ်စရာနဲ့တွေ့တော်လည်းပဲမစိုးရိမ်တဲ့အခြေအနေကိုရောက်အောင်ဒီတရားကတွန့်ပို့လိုက်မယ်။ဒီနေရာမှာပေးသဘောတူတော်တို့စစ်စစ်ပေါက်ပေါက်နားထောင်ပါနော်။စိုးရိမ်စရာတွေမတွေ့အောင်တရားကလုံးမှာမဟုတ်။ငိုစရာတွေမတွေ့အောင်လုံးမှာမဟုတ်။ငိုစရာတွေနဲ့တွေ့နေတဲ့ဈာတွေကစိုးရိမ်စရာတွေနဲ့တွေ့နေတဲ့ဈာတ
ตัวนี้มันสร้างตัวไปช่วยน้องงูที่อยากได้สุ่ยที่อยากได้ก็ด้วยอุ้มละไอ้ที่ใจน้องไม่ด้วยเราบอกยาเอาละเพราะว่าไอ้ลูกยานี่แม่ขนาดไอ้ลูกชี้นี่แม่ช่วยน้องงูที่อยากได้สุ่ยที่อยากได้ก็รับพี่นี่ไม่รู้ด้วยนี่ไม่ตัวสุ่ยจริงๆตัวงูจุ่ยเด็ดตัวชี้นี่กูลุ่มยาอ่อนลุ่มยาบุละยาเลยงูที่อยากด้วยเด็ดจ้าเลยก็สุ่ยที่อยากด้วยเด็ดจ้าเลยก็งูจริงๆอ่อนสุ่ยจริงๆอ่อนลุ่มยาสุ่ยชี้ยังที่เดียดีอ่ะ
กูโก้ได้เอริไอจีด้วยกูไม่อยากได้ไปไม่รู้ที่เอลูกกูเลวโลชี้เองเอริฮ่าฮ่าเต็มชีวิตเนี่ยยาลาลีเมสุระที่กูตีไหนเนี่ยทว่าบ่าวนะแต่จังสู้ยังอยากเอาเมงูอยากเอาเมแต่การมาดูอุจิโนดีด้วยโอ้ได้ปูบีโร่มันมันจะว่าเองเนาะสู้ยังเดียร์ยังกูจุดเดียร์ดีด้วยยาอุเมแต่การมาดูอุจิโนดีด้วยสู้ยังยังกูจุดยังกินยังสุระจุดจุดกูจะสิไหนเนี่ยที่เดียร์กูจุดเดียร์ปีโร่จุดจะอัตุท่าจะกูไม่รู้ละลูเร เราจะใช้มาด้วยมาเนาะเรื่องใหญ่ไหมเนี่ยไปรู้ชีวิตมีว่าสุ่ยเดียงกูจุดเดียบใช่ไหมดูเยสีมูเนจูเนจีเนมิวบ่เยสีมูสุราไม่จูเมนิมาละอีเดชินยิมาจูเนมิอจีจีกูสุโรราเดชินยิมาสุราก็เฮียละอีได้ยังดูดียันเดดียาจูจีดูเดียอัตโตยิมบาจานในนั่นเลยบาจูสีเดเลสุเรมีกุญย์เอพีบ่เฮียละเป็นยังไงนะพี่รอสรุปท่านเป็นสมะจูจีดูเด อะไรกูจะรู้เมื่อสัปดาห์บ่าวเลยสุดแล้วทุกข์ทรมานแต่เนี่ยอัตถิงก์มาอย่างเดียวกูเยี่ยสิ่งยังทุกข์สิ่งยังทรมานแต่เดียร์เดียวกูช่วยยิ่งตัวสิ่งไหนเนี่ยกูสิ่งยังทุกข์สิ่งยังทรมานแต่เดียร์เดียวกูมาเลยรู้ช่วยยิ่งตัวสิ่งไหนเนี่ยทีนี้มาพิจารณาดูว่าทุกที่เป็นดวงเอรีบ่เดียร์อัตถุจารุที่เวกขึ้นมา โชคกับเจ้าเจริญดูดีแต่เนี่ยพี่กูเสียเงียบเงียบเลยดูดีมีอาชีพสิเดดีละสิ่งก็เช่นนั้นหรอสิ่งมีอายุบ่าจีนเอเจนเนี่ยตัวบริพชิบีร์หรอแต่ช่วยโยกอะไรเปลี่ยนตัวอะไรสิเดผู้จะมาจะเว้นอาการอะไรสุดาก็รู้ไม่เปลี่ยนไหนบุปผลีก็มาวิบากก็สิ่งเดียวกันยังจูบีกันเลยไม่เจอสิ่งไหนแล้วอ่อนสันเจริญสุดหรอเปลี่ยนรูดมีอาบุปผลีฮู้ล่ะ ตัวเดิมมาวิบากก็สุดาก็สิ่งเดียวเป็นผู้ละแต่ก็ยิ่งไม่มีอ่ะแต่ยังยังจูบีก็สิ่งเดียวดูเปลี่ยนรูมีอาบุละใช่ดิถ้าจะเอาแต่ยังนั่งลงเชียงตงบีโร่โชคกับวิรณะจับกันตั้งแต่จาระปุกุรีชีดงอะไรชีเกเรอคุเลชีนี่เสบน้องเลอัตุเดลุเลชีนี่เดิมยาชีนี่อุมาเวเฮียละถ้าจะมีสวาบียาก็ดีมาเยี่ยวงว่าถ้าอามาขันทาร์เรลูกเวจูจะมาสู้กูสิ่งยังจูบค่ะ สิ่งยังจำนวนได้เดียร์ดีกว่าพัลลุตัวที่ไหนเนาะช่วงยังตัวที่ไหนเนี่ยงามอยู่ชีวิตเนาะเดียร์อัตุยังยาชีไหนแม่จูเดียมยาเฮียละบิดาว่าเสียบจูทารุงสุโรยาเย็นตาอดีกมาเนี่ยแม่ยังกูยาลิเมย์เด็กแต่การมาเรื่องอุจิโนสุดาวนี่เด็กที่สาลีบาโกทุ่นที่มีเนี่ยนิบังกูมีมาพิวในเนี่ยยังบ่เอริแม่ยังกูวิบัติในเดียร์จูดาอัตุเชียมเชียมยาไหนมูละยาไหนเนี่ย
นิพพานในตาที่สี่กิริยาจะนิพพานกูมีมรรคอยู่เลยไหมสุบีรงจูเดียเป็นบาปเยอะท่าเด้อคนบาปเยอะท่าเลยเฮ้ยล่ะแล้วเดียอาดูเช่นเช่นยาสีไหนเนี่ยจูเดียมีอะไรเนาะแล้วดีเนี่ยว่าอุจิโนกูโกรธให้ลงมาจีเวเนี่ยที่จูจีจูเรียจะไม่สุราชินัยไม่มาเทมาบุลูวิบันเจดอมาโสดิเจมุเตียล่ะเนาะถ้ากูชินัยไม่มาเทมาบุลูสุเรลุเรดีกันนี่เขามาชินัยมุล่ะ ชินัยน่ะบ่เปียลงมาจีเวเนลิเฮ้ยล่ะเลือดด้วยซ้ำมาจีเวเนลิยศวาพยาเยตียาดอกตันดีที่กากูเรนตีไหนเนลูพยากับโยมหาบุล่ะกูเรนตีไหนเนตียากูเรนตีเอาลูไล่ปีรอพี่ทุยเนาะกองทรงบ่กูเรนตีเอาเลมลูเพเนอดุยเล่าเนวิบันปีรอลีกันเนเมสุยเนาะจูรูเนลอยมาเวเท่าล่ะเอ็ดลูทำมาชินัยมาบุลูเทเนลูดีดีกันนี่เขามาชีดลูมีศวาพยาเลทกาเลชีดามเวียโอ้ยโนเปมีตาลามินียาดาบเชเด เสียดีนะเมียนาก็ตีนี่รอกูยังยืดมาสิสิราวดาลูมีอะไรกูยังยืดตัวดีกว่ายาวลำพีรอชิมพิยาลูมีสวาพิยาหดอะไรตียาจริงจุลีพิโอบ้าปอลูพิโอเนี่ยข้าจะรอกูยังอ่ะงามพิโอลูเสียเมียนน้ำเลยยังเมียนดูข้ายาวไปถ้าจะงามพิโอเจ็บปอลูพิโอว่าน่าเลยดังเข้ามาเยอะแล้วกูยังอ่ะเองงามพิโอลูเสียเมียนหดเดียร์มหดพูดียูเนียร์มียูมูเรียเมียนพิโอเนาะฮะลูด่าละกูยังอ่ะลูพิโอเราเมียนาก็กันพิโอบ้า สุดโลกกูยังอ่ะมันมันกันกันจิมยันแทนจูซ่าอัตุเมสุโลชีเฮอดีนี่อันดูเรียนยิ่งยังมูเรียกูย่านในเนี่ยสุดเลยจะเอาดีสิกูยังอ่ะพิอพยาอัตุเลี้ยพิอพยาเมนังก็บาพิอเลยสุดโลกถ้ามันพิชไนบูสุกอท่าตัวอยู่ตีละไอ้มากูยังอ่ะโอ้ดีเมนังก็งาพิอดงอ่ะโรมันยิ่งมาบูเล็กขมามีรูพิอพีโรคุโรมันพิชไนบูสุดท่าตัวเลยสุกูยังอ่ะบาพิชดงสุกสิเทมันเนี่ยเนี่ยมีตัวมาบ่เลย เอ้านี่โอ้ดูดีดูดูแค่ดาวเวสุบีโรมีสวาพยากุตัวเช่าเดชิมบียาเสียดีนะเมนากาเตียรีกูดีดูจูดาอัตุยมพิชไนมูดีจูจีดูดีจามเอสุรามพิชไนมูโลพิโอตัวเอ้าเรามีสวาพยากาพามิชิเลสุโรสีดาวดาวกูยินเนี่ยฮอลีโลกาจีมาในขมาสุเรทุ่มยังมูจังตีไนมีไนเนี่ยดีเดียชนะกูกามาโดเรมาเนบีโรกามกูชนะกูเวทุติชนะเทมบีโรชาพุนีเร เสียดีน่าลูเมียนามิวมาดีไหนมูเด็กมีสวาพยากาเอริมาบาเซบโยรงสุโรปีเรอุมาเลโกสบอจ้าลูว่าดาริโกพิโอเจน่าเลยมาเรศเลยมาเมียเลยมาเรลูกเด็กลูกมิวโกเชียงยังเมียงเนี่ยมาลูกไหนมูเด็กปีใดเอ็มเบดังโกก้อนเนอุบมาเนาะเอ็มเบดังเลยมาเรศเลยมาเมียงเลยมาเรลูกยาดลูกมิวเชียงยังเมียงเนี่ยลูกไหนมาบ่ล่ะ เฮ้ยลูกไหนมาดูตัวเลี้ยงมูมาไม่ชีเวเนี่ยตัวกูเต็งจ้าทาร์มาไม่ชีเวเนี่ยเฮ้ยล่ะเอ้ารู้ไหมยินจีมูอ่ะสิเลี้ยงมูเรนเนี่ยยาสีทาร์เรที่เดียชนะกูแล้ววันเลี้ยงมาทาร์เรยินจีมูไม่ชีเรลูเรตีนายเดียจังสีมาละไม่ชีวูบีอ่ะเฮ้ยล่ะถ้าจะเส้นเลี้ยงมาเมียเลี้ยงมาดูลูเดลูยามิวเส้นยามิยังเนี่ยลูกไหนมูแล้วถ้าอุมาดูคุณทับโยเรียมีสวาบียาก้าต้องใช้โบกันดีจีบีโรมีอะไรสูงเงี้ย ไอ้ที่ชูเก่งกูจีบีรอมีอะไรยาดามิวต้องออกมาเนียอะไรปกุรีไอ้ที่ชูเก่งมิวกูจีบีรอพี่เดียร์ยาดามิวมาดีไหนมูเด้ทว่าบอกละต้องที่มาเนียอะไรปกุรีต้องที่กันนี่จีบีรอมีอะไรชูเก่งมิวกูต้องออกกันนี่มีไหนมาละมีไหนมูเฮ้ยละถ้าจะอดีตเนี่ยเส้นมีเอาจูดาอัตุทายาเรปกุรีตีไหนเนี่ยเดียร์ชนะกูอดีตเนี่ยเส้นมีเนี่ยดีเรปกุรีตีไหนเดียร์จะไม่ใช่เดียวเนาะ ถ้าจำเป็นต้องบอกตัวเราดูถ้าเกิดดีเจเนาะถ้าเกิดจูดาบุเวชีเลยดีจูจีดูดีกว่าถ้าเกิดยาเจเนสเวนเนาะถ้าเกิดจูดาบุเวมีชีวุลาชีเลยแต่อุจิโนดีเนี่ยมันนิโกงจูนี่เนี่ยบาปโยเจโนสุโรเอ็งก็ต้องนิเกตตะกันนิบะมาลาชีเลยภาวนาตัวดันสุราเลกุพโยเจเนตัวดันนั่นเมกุกะภาวนาตัวดันเนี่ยสิวนาเดียกาวเนี่ยทีนี้อุจิโนหัวเราเลยภาวนาเดียโนเฮ้ยล่ะกูไม่ต้องไม่เปลี่ยนไปได้นิโกงไม่ยาวตัวเราละเฮ้ยล่ะ ก็ประเด็นเดียกูบาจังอาทุกเดือนเลยไปรู้อาทุกยามาเลยอาทุกดอกบาอาจูจีดูดีสิมาเลยเฮ้ยล่ะคุณเสพโยนี่ละกันที่จูจีดูดีฮะอาทุกมายาไหนไหมอาไม่ทุยไม่ยาไหนมูสุดาอุปโยมาเฮ้ยล่ะตัวเดินนั่นเมฆาบาร์เรดูภาวนาตัวเดินนี่อันนี้ภาวนาตัวเดินมามีสวาพยากาไปรู้ข้อดานสุดาเจตารู้เลยกิเลสตาเดียรีสิกุปูลังสิเดเดดีกิเลสตาเดียรีกูช่วงยิ่งสิจินไลด้าลูกกินยิ่งไลด้าอาตัวเดียรีกาลุชินไลด้าลูก
Belau pe danda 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 pichin pichin le. Bawa na dia ku juzan atau cim mesi usul si. Eri kiri da dia atau dia leh tu ya si halu mama ufu le. Hula. Kiri da abu da launda di atau dia leh kini marai lo si tega belau pe danda danda. Atau mu mesi usul si. Atau dia kiri da dia leh belum yang naik bu. Ada bariu atau yang malai suro. Eri tu dah marom ya suapiaga. Poli begiya dia tu unda kuna bahagup jodhare. Kaya nubat nadri bidhan, urna nubat nadri bidhan, seida nubat nadri bidhan, dhamma nubat nadri bidhan, subido, tadi bidhan bina bahale, leba. Nabido tambah bina, leba. Hula, iriba, leba. Nabu ngaba, indiri ngaba. Bujin kuna bah, megin shiba subido. Ujindu, poli begiya dia tu unda kuna bahagup jodhare, jebjobu cimshibu no. Eri bori begi ada yang tunda kuna bangku, mabuam ya usoye. Si dega kiri da dia di atau dia di ka belau pe lumiau cian lumiau cian. Eri bogo lumiau mama hobi de. Uba mabane dule solusi ya. Cuma ada kau ngah uli udah de. Selung tu mahu senelung lau uli udah de. Ela ku cuma ngah ura udah de. Eri uli ya abadu udah de uli ya bogo. Debido ulam uli pule. Hula. Biro ujenu. Eri cegli dia, ugli dia boma. Cedu ye, ahui boleh mabihule, no? Biro cedu ye, anang boleh matongzi bule. Elo solusi ye, di cema ye si dega. Oh ngaya ugli dia, ugli dia masih dia kongli dia. Cedu ledu netu pau biro. Cek ugu kue biro kongswa pau pau lain kongma belu. Tu ye si dega belu bet danda danda. Di ugli ga kong no, si lama mahau, pau lama mahau. Pabelu dong solo. Mau ide adua jauh, hula. Angui mabiri adua jauh. Cedu ye, nangu mabiri adua jauh. Tiga uri ha, bauda baulu lah doa lima. Akau ngada baula mama hau, hula. Alamnya soalnya biri umano. Alah ada degilu mian ludi jauh, jahan dewa. Kiri dari kini layda, adu dia dari kini layda lu. Tandamu tandamu mesi do lebe de, hop jogung leka, di lah. Alu si dega kiri dari kini layda lu si mesi do lebe. Jukunang am juga ni, poli bagi ya dia tu nak kena bangku, pamiya me, lije me, cuza me, atau me solusi. Eri jahan di, eri lubuk kuli, kili dari hari, atau dari hari kan, lumiau lime. Uu dahre cema di tu ye ubo ma, tapi do we me, ngwe gu bi me, nang gu bi me solusi. Dije ude masih de kau ni deh ha, ugon gu tu pau kwe bi do, tu la jama be, tadah bawa dia bi. Hoyalah, adik mamnya suap dia ka, ubah mata mewu tabiru bihannya. Adik umali le doro kau ne, babi le corong. Lada ma kainnya beko jure, hula. Lada ma kainnya turu beko tu ye jupe, no? Adik beko jure, lada ma kainnya turu jure ha. Nisi lamnya kain mamnya ro, jupe ma lecung yari teni lah. Pita bang tu lewang tu, tuibu bang tuibu balik me, hula. Ada lo ayu ayu bawa lecung yang lihat na kuat biro down show weni lah mesti bula sih de. Enak aku lihat masih aga. Ha di ni belau ni doa di ni belau kong doa di beku yo belau kong doa de lo. Elu lo biar naik mana? Biar naik bu. Di beku yo kong doa bi surah lo ti naik de. Tapi di ni belau kong doa de. Meni dong aku belau kong doa lah. Ha ajin lang aku belau kong doa lah lo. Elu di di jaya lo, mesti naik. Tapi di beku yo ma ajar di biro kong doa de surah lo mesti naik mula. ที่ไหนเนี่ยเอลูเวเดียนั่งลงเจียนตรงนี้เรียบบุกเลยงาดีนี่ลบบารอดาเบียดังดาที่โจดัวบีมันนี่รู้งาเปล่าโจดัวบีเอลูรอที่ดีจ้าจ้ามันที่ไหนมุ่งปอตัวโตกงดัวบีช่วยเนาะหาทากงดัวบีลูที่ไหนมาเรื่อยเนาะถ้าจำเป็นต้องดูดูดูโอ้ยามีอะไรมาลูกเพื่อนสนาดีตีโซบุโรตีโซลุโรยามามาพูนอ๋อเฮียละที่เบกุยูเลที่เนี่ยสุดาที่ยามาเปล่าที่มาดูเปล่าที่เนี่ยลูกเป็นชาลูยังไงมาละ ยานไหนบูอะไรไหนอุมาบีทาร์มยาสวาพิยาก้าตัวโตกงตัวเดียวลูกไม่ตีไหนบูล่ะตีไหนเนี่ยเราไม่สวาพิยาบีเลยอุมาดูคุกนอกจากอะไรตัวดำเองเราสู้อุมาลิทคุกทับบีโรบีพิยานเองไม่สวาพิยาก้าบาบีทาร์เลยชัวร์ชะตาดูเลยโอ้ยนู้นตั้งบุรีอะไรมาเป็นอะไรมาชีรุงกับบ่าวเนี่ยเลยลีดูเต็มหัวรูปเลยเฮ้ยล่ะอะไรจริงอยู่ดีเนี่ยตัวก้าต้องนำบีโรใครก็อ่อนลุยอ่ะบ่ อะไรไอ้ดีมาลีมาตู้ทาร์เลยจริงอยู่ฮะยีเรกูชอบลาลอกลอกขาดทาร์เลยมองตัวผิวทาร์เลย
แล้วอุจินโนสองวันนี้ก็ยอดตรงไอ้ดิลีกูเต้ตองมีหมอบจิตเดินทางไรเดไอ้ดิลีบุรีลีบุรีก็นี่เสียไปรอไอ้ดิจิงยูก็มาตอกชอบไปรอตุยนี่เรียบร้อยไอ้ดิจิงมาโมรีก็มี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 
ကျူစာတကယ်အားထုတ်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်ရုံးစဉ်နှောင်ကျိုးတွေဟာမခက်ခဲပဲနဲ့လွယ်လွယ်ကူကူပဲပြတ်တော့ဆွေးမြေ့သွားပါလိမ့်မယ်တဲ့မြတ်စွာဘုရားကဒါပေမဲ့ပြည့်တဲ့လူစိတ်ထဲမှာစဉ်းစားကြည့်ပါအဲ့ဒီကျူဟာဘယ်ချိန်မှမလောက်ဆွေးသွားပြီဘယ်ချိန်မှမလောက်ဆွေးသွားပြီလို့တော့ပြောနိုင်မလားမပြောနိုင်ဘူးဒါပေမဲ့ပြတ်တော့သွားတာတွေကိုမမြင်ဘူး
ောင်ကျူးစားအထုတ်မှုမရှိဘဲနဲ့တော့အကျိုးရလဟာရလာမှာမဟုတ်ဘူးဟုတ်ရဲ့လားမိသားပေါင်းတို့တော်တော်နော်ကျူးစားအထုတ်မှုရှိရင်ကျမရဲ့ဥကလေးတွေဟာအကောင်ပေါက်လာသလိုလက်သမားကင်ထားတဲ့ပဲကိုယူဟာအရာထင်းလာသလိုဟုတ်လားကိုလုပ်တဲ့လုပ်ဟာဘာဖြစ်လာမလို့အရာထင်းလာပဲဟုတ်လားလေတို့သင်္ဘောတို့မှာခြေတုပ်ထားတဲ့ကျင်ယူတွေဟာဆွေးမြေ့သွားသလိုမျိုးတန်ရုံးစဉ်ကျိုးတွေဟာဆွေးမြေ့ပြီးတော့ပြတ်တောက်သွားတဲ့အဆင့်ကိုမရောက်ပေဘူးလားရောက်လိမ့်မယ်အဲ့ဒါကတော့ဦးဇင်းတို့တရားအထုတ်ခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့အကျိုးကျေးဇူးတို့ရဲ့နောက်ဆက်တွဲဒီအကျိုးကျေးဇူးတွေဟာလည်းပဲအထုတ်မှရမှာမှာအမထုတ်ရင်မရနိုင်ပါဘူးဆိုတဲ့အချက်ပေါ့ဟုတ်ရဲ့လားဒါကြောင့်ပိသပေါင်းတော်တော်ဒီကနေ့ဦးဇင်းတို့ဘာဝနာတရားနဲ့ပတ်သက်ပြီးတော့ဘယ်နှချက်ပြောလိုက်တုံးဗျာ၃ချက်ပြောလိုက်တယ်နော်ဘာဝနာတရားကိုဘာကြောင့်အထုတ်ရမှာလဲဟုတ်လားဘာဝနာတရားကိုဘယ်လိုအားထုတ်ကြမလဲဘာဝနာတရားကိုအားထုတ်တော့ဘယ်လိုအကျိုးကျေးဇူးတွေရမှလဲဆိုအချက်ပဲနဲ့ချက်လဲသုံးချက်ဘာကြောင့်အားထုတ်ရတယ်လဲဆိုတော့ဆင်းရဲဒုက္ခခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းစေဖို့ဆိုပြီးတော့ရည်ရွယ်ချက်ထားပြီးတော့ဘာဝနာတရားကိုအထုတ်ကြရလားဒုက္ခငြိမ်းဖို့အားထုတ်ရလားလူငယ်ဒီနားလေအောင်ပြောရရင်တော့လောဘဒေါသတို့ကြောင့်ဒုက္ခတွေဖြစ်တယ်လောဘဒေါသနေရင်ဒုက္ခနေမယ်။လောဘဒေါသကိုနေစေဖို့အတွက်ဘာဝနာတရားကိုကြိုးစားအထောက်ကြရတာ။နေရကနေပျောက်သွားမယ်ဆိုရင်ဒုက္ခတွေပါပျောက်မသွားပြီဘူးလား။ပျောက်သွားလိမ့်မယ်။အဲ့ဒါဘာဝနာတရားအထောက်ရခြင်းရဲ့အဓိကအကြောင်းတရားပဲ။ဟုတ်ရဲ့လား။အေးဘာဝနာတရားကြိုးစားအထောက်ရင်ဘလို့အကျိုးကျေးဇူးတွေရမှာလဲဆိုတော့စိတ်ဓာတ်ရဲ့အညစ်အကြေးတွေကင်းမယ်။နောက်ဆိုးရင်ဇာန်ကိုကျွေးစရာနဲ့တွေ့ရင်မဆိုးရင်ပဲမကိုကျွေးပဲနဲ့ချမ်းချမ်းသာသာနေနိုင်လိမ့်မယ်။ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုကိုလည်းပဲချုပ်ငြိမ်းသွားစေလိမ့်မယ်။မဲ့ညံဖူညံရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုလိမ့်မယ်။ဘာဝနာတရားအထုတ်ခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားများဟုတ်ရဲ့လား။ဘယ်လိုအထုတ်ရမလဲဆိုတဲ့ဒုတိယပိုင်းကိုတော့ပြန်ပြီးတော့ဦးဇင်းတို့အနှစ်မချုပ်တော့ဘူးနော်။အဲ့ဒါကတော့ပိသပေါင်းသူတော်ကောင်းတို့ဟောသူတော်ကောင်းတရားတွေအင်မတန်ထွန်းကားပါလေ။သိခြင်းရင်လွယ်ပါလေ။ဟုတ်ရဲ့လား။ဒီအချိန်တို့လေးတွင်မှာဦးဇင်းတို့ကိုယ်မောင်မပြောနိုင်ဘူးနော်။ဘယ်လိုအထုတ်ရမလဲဆိုတာကတော့သမထယာနိကနေဝိပဿနာယာနိကနေနော်ဝိပဿနာပါတယ်ဆိုလို့ရှိရင်မဉ္ဇဉ်ဘုံညာမြတ်နိဗ္ဗာန်ကိုမရနိုင်ဘူးလားရနိုင်တယ်သမထဘာဝနာကြီးတက်တက်ဖြစ်တော့မရနိုင်ဘူးပေါ့ဟုတ်ရဲ့လားဒါကြောင့်ဘေးသာပေါင်းတရားကောင်းတို့ဘာဝနာတရားတွေကိုလုပ်ဖို့အခွင့်အရေးအပြည့်အဝရှိတဲ့အကြောင်းတရားတွေပြည့်ပြည့်စုံစုံရှိနေတဲ့အခိုက်အတန့်မှာဘာဝနာတရားကိုကြိုးစားအထုတ်ပြီးတော့ထိုဘာဝနာတရားကြောင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုရရှိအောင်ကြိုးစားကြဖို့မလိုဘူးလားလိုပါလေဒီအချက်တွေကိုသိမြင်နားလည်ပြီးတော့ဒီကုန်းချုပ်သိရမှာကဒီအကျိုးကျေးဇူးတွေကိုရနိုင်တဲ့ဘာဝနာတရားဆိုတာကလေတကယ်အားထုတ်မှတကယ်အကျိုးကျေးဇူးကိုရမှာလို့သဘောပေါက်ပြီးတော့တတ်နိုင်တဲ့လောက်ကြိုးစားအားထုတ်ကြဖို့မလိုဘူးလားလိုပါလေဒါကြောင့်ပိသပေါင်းသူတော်ကောင်းတို့တတ်နိုင်တဲ့မြတ်ကြိုးစားအားထုတ်ပြီးတော့ဘာဝနာတရားအားထုတ်ခြင်းကြောင့်ရရှိမဲ့အကျိုးကျေးဇူးတွေခံစားပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ကိုရှင်တို့ဆန္ဒပြုပြီးမေတ္တာပို့ပြီးအဆုံးသတ်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတေဝတာသဗ္ဗဗုဒ္ဓါနုဘာဝေနတရာဒုခိဘွန်ဒုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတေဝတာသဗ္ဗဓမ္မာနုဘာဝေနတရာဒုခိဘွန်ဒုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတေဝတာသဗ္ဗတံဃာနုဘာဝေနတရာဒုခိဘွန်ဒုတိတိတုမင်္ဂံတင်တရားနာပိသပေါင်းတရာဟောင်းတို့သာတာအာလုံသောတတ္တဝါအနန္တတို့အား
Tapa mingala logi logo dada kong suramya mingala wawa diva wadu kong suha madripshita mujava siddhari. Tapa diva da mimiru kana guma saungja neja gundana. Mimiru ima saungja neja gundana. Mimiru dana mimiru gava ma saungja neja gundana. Namjana kong na paunduka lebe. Rekhanu kong suha madripshita mujava siddhari. Tapa buddha nuva vina. King Awalu Desumaga Pueno Mujare Sudo Tava Vyashin Kuram Yaduye, the goodies of Anubo Dodo Yalagam. Tava Damanu Wawina. Meli Dam Puri Dam Divam Riyadiuso Dosiran Totiadom Yaduye, the goodies of Anubo Dodo Yalagam. Tava Damanu Wawina. Megatali Yapletali Yawso Dosio Doria Danga Shem Yadun Yadua. Tila Gunamadi Gumpinya Gundu Nemjizu no Mujare the Mudi Danga. ရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတ်တေသောအာနုဘောတော်တို့ကြောင့်၎င်းတရားနေယောညမှာဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းသူခီကိုစိတ်နှပြချမ်းမှာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေးဖြစ်တော်မူကြပါစေတည်း